Mawadami Damwadi Ta Namo Tata Bhagavato Arahato Dhamma Sambuddhassa Buddhandrana Gissami, Dhammandrana Gissami, Sanghandrana Gissami. Dudiyampi Buddhandrana Gissami, Dudiyampi Dhammandrana Gissami, Dudiyampi Sanghandrana Gissami. Tadiyampi Buddhandrana Gissami, Tadiyampi Dhammandrana Gissami, Tadiyampi Sanghandrana Gissami. Nyasong Yarana, Nyabuddha, Manswa Gogwemi, Nyasong Yarana, Nyadhamma, Manswa Gogwemi, Nyasong Yarana, Nyadanga, Manswa Gogwemi, Tarana Gamanam Bribona, Supanadivada. Panadivada, Viramite Kabra, Tamadiyami, Hariyadana, Viramite Kabra, Tamadiyami, Adyamasariya, Viramite Kabra, Tamadiyami, Mudawada, Viramite Kabra, Tamadiyami, Tura Viraya, Visabhada, Tana, Viramite Kabra, Tamadiyami, Migala, Bodhana, Viramite Kabra, Tamadiyami, Nisa, Gita, Varita, Viduka, Datana, Malagana, Viribana, Dharana, Madana, Vibhudana, Thana, Viramite Kabra, Tamadiyami, Osadena, Mahadena, Viramite Kabra, Tamadiyami, Nidataha Gadena, Setata, Tabhavana Buddhitu, Praitva Virarana, Tamadiyami. So long so myaswa, Tadawa, Chanda Go Say Nevasi, Ubayambi, Kinsiwi, Ye Javasi, Do Chang Dwema, Do Ain Dwema, Do Chan Dwema, Do Longan Dwema, Do Myoya Dwema, Do Nangan Dwema, Nyadada, Nyadiwa, Chanda Go Say Nevasi, Ubayambi, Kinsiwi, Ye Javasi, Tadawa Mandayui, Tayadui, Shamyedaya Shivasi, Tadawa Kate, Tayaki, Yin Janjan Shivasi, Taro Nalong Jong Dragon upon the Tomi, then Doti. Tidranina Vyadya Dangam Swato Toma Dogoya, Zondranago Nita Dagawa. Nawega Damana Gata Ega Goda Nipizondo. Tila Gojadea Govado Bodilado, Yadego Taduga, Gadwa Mianzwa Yui. Abamandina Pomasami Dogo. Tambadi Kuzi Gonga Bibizo, our Atodo Muneja Vazi, Gondadi. Kado Dine Bobanato, Yobia, no? A Bali lady, Papia, Neck lady Bibia, no? Council of Bobanato, the Council of Pilaja. Dine Dana in the Tonga, Chelsea, Agone. Cosa the great town down, she said, don't go net.
Trinjo Lazan Tia Dini Trinjo Lazan Tia and Isaviro to Yamaji meeting in the Jade Time to Vidamia Alo Boli Kawananga Didi Masijade Pogori Alo Trinjo Lazan Tia and Isaviro Magone Yani Madamia Agolo Jotra the Losa Tabazi Kaune Yani Madamia Alo Jayobazi the Sinja the Simian and Yimi to the Bazi Cosinavia Chama Chana Javazi Tilomida Adita Pude and Popanato to Jujaya, no? Jupiter Pali lady su, neglidi baby. Those in lady, those are lady, you pata vida lulebo sempi. David di vida lulebo sempi. The Jomabata did David Medidire to read the sempi, no? Dinidrinjo Lazan, the Crane and the town said the Kune. Aduwala Selavai, Jini Chauye, Puru Nenya. Yagunai did that in the Gumune, Yalan Kunaman Chobaluma, Yana, me, John Day Grandma. John Day Dwendrendo Yade, Tangaramia, Saisia Limia. Jogi Mia Boli, Diana Diana Jade Bobomia, Alo, Dini Bobana Dokli. Pyopia Jene, Bobana do Bali, and Bobana do. Suja Paja na Yujaya, no? Bobanadoa Tiali Juni, the Gajati Megala, she will say Chana. No. Bobanazara, the Nekin, Bobanazara Barene, the Nekin Dobo. No. Yazaviara, Nakataza Bobanado Sadima, Odaraji. Jatame Bobana, Dame Manota Gayena, Duzri Dan Zarandi. Wazaya Duzri Dan Zarandi, Manada Duzri Dan Zarandi. Tobegawe Bobano, Dubobano Hodi. Begawe Brina Liva Jada Jadamido, Yatame Bobana, Dami, Jin and King Galama, Manota Ludodi. Gayena Duzri Dan Zarandi, Go Moya, Jene, Kaumudigo, Buloja, Lego. Wazaya Duzri Dan Zarandi, no Nebio Vidole, Count as a Gadrigo, Soja Lego. Manada Duzri Dan Zarandi, Saint Janzi Vidole, Count as Janzigo, Janzi, Twitter, Jani, Goya. Tobo Bano, Dodo, Gomoya, no Moya, Say Moya, Kaumudigo, Puja, Pioja, Janzi, Jaren, and Kim Yodi. Tu Bobano. Go Muyale Gaune, no Muyale Gaune, say Muyale Gaune, a look Gaune and the Nekin Soya, Tu Bobana, Bobanazara, the Nekin, Duzra Gondo, Tu Bobano, Gondo, the Nekin look called it. Pa Gauma, Gondo, the Nekin look cocaina lesson, Go Muya Gauma, no Muya Gauma, say Gaunima, Gondo, the Nekin look. 2 years of your longer than the Bonapaya, Chelsea Joria. Tidiari Hoga, Dilo no Sekera, no? Aguna by to Korea Badao to down it, Jesus cried to the Bele, Yabonane, the Bonchoya Kunasen and Donilla Nauja. Islam Bada go where Islam Bada did on it, Siaia. The Bontondia Kunasela, alone Nauja. The Bon, Yanauja. Buddha Badai, Muslim. Islam Bada Titown through it, Badai Gons on Boli, Town de Akonasella to Buddha Bada Tinaja. Korea Choya Konaset only Lauja. Hindu Jaro, 2 Pian Shindi Bele, Hindu Ye, Shinquema, we Parao, Hindu Badania, Yanquema, we Par. Hindu are years so important. Along Kimi Vare Sure Naganyadari, the only day of doing solution. Manakin doing good morning or no set. No? Yannigan doing good evening. No? No set. Anyway, good evening. Hola. To the mom. English, but don't like chat. Poyi the bar, do to back when you Sunday beat it. Sunday beat up. Queen Leah, English at the middle, English at the middle. The minutes of Gigi of Yamabia.
Queen Sabian, B.O.K. Boka, B.O.K. Boka. Hello, sir. Oh, yeah, Gota. Yes, yeah, Konosi Doma Goyan, I didn't neck and count on the neck. Konosi Doma Goyan, I didn't nilegi and count on nilegi. Konosi Doma Goyan, I didn't yaniki and count on yaniki. Konosi Doma Goyan, I didn't yajaha, count on yachan. Go Muya Macon, Noga Macon, Sega Macon, I didn't neck him. A down at the English Nagayana doing who being used, uses a guardian message, being you look at candy. Oh, do they look at Zakari cheated? I can't do it. Whenever I do it, good morning, no say like that. No. To be out of Olobo, the gay go Muya Goma, Gondon and Nekin. The gay no Muya Goma, the gay sing Muya Goma, Gondon and Nekin, Sadi no say. Do it doesn't mean to me, Shatami Bobana, the Miyamanota, Gayana, Duzridan, Serandi, Wazaya, Duzridan, Serandi, Banada, Duzridan, Serandi. Tobigo, Bobano, Dubovana, Hoti. Pigo, Brinani, Vajada, Janamino, Yatami Bobana, the Miyan, and again Galama, Nota, Ludoti. Gayana, Duzridan, Serandi, Go, Moya, Jene, Comudego, Puloja, Lego. Wazaya, Duzridan, Serandi, no name of Yidra, count as a garden, so young Lego. Manada, Duzridan, Serandi, Zayna, Jan, Virole, count as Janzigo, Jansi, Twido, Jani, Goya. Tobo Bano, Toto, Go, Moya, no Moya, Say Moya, and Comudego, Puja, Pioja, Jansi, Jared, and a Kimudi. Tubo Bano, count on the necking, so that Tubo Banan and a king. Good morning, and a king, if you be yellow. Tadana Rosia, the Zujudo Moda, Nazovian, Goromiajiga. I was a Gruna, Shita, Meda, Hoja, Mugeva, the D. Nanaki of Bubanapo. Kauna Jara Tubo, Tubobana, Kondo, and a Kimbo. Nilagator of Mizanada, Mizanika. She had two netwelito, two Mizana, two Mizanika, Kondo Nilagi. Yanigin Jara, two Diana, Diana's Yanigin, two Zara Kondo, two Diana, Kondo Yanigi. Yajara, two Radis are Yin, two Zara Kona, Kondo Yan. Any Nanagini, Nilagini, Yanigini, Tenilong Bound, Tenilong Gombi say. Divata, New Jara, Divata local. Two Divata, Kondo, Ni. Any needed Bonline lotion, the last rapture. I tell our Bonline, Lao, Mata. She had two netolado, two Mata, Kondo La. Any Lari Bonline, Sanala Bonline, the Nipsy people, Nejada, Bali, the water. Any near Kondo Nisa, two water, Kondo Nit. No other count on the necking, count on the legging, count on Yanni, Madi, count on the people loaded, count on the Madi, count on La Madi, count on Nit. I didn't knit bound like the ship, but what could be? Two boa, count the boa people loaded. Now, count the boa chill, Konosi Doma Gong, look, Konosi Doma Magoyan, the necking, Nilagi, Yao, Gong, Boa, Gong. Konosi Doma Goyan, the necking, Nilagi, Yao, Gone. La Legone, Nilegone, Pualegone. Pubanazara, Condon, Pubanazara, and Nekin. She had two dwelling boobies, two Bobana, Condon and Nekin. Shano de Meda, one Mingleza, Yosavana, Badagunada, Babego, Dodovina, Agana, Buddha, Nuva, Wina, the Medu, Tamanuva, Wina, the Medu, Tanga, Nuva, Wina, the Medu. So you want Yano de Meda, one Mingleza. Yano de Medensa, a Jamagondo, Namidi Lagon, Yano de Medan, Namayora, Magondo Namidi, Yano de Medensa, Jamagondo, Namidi Lagon, Yan Awa Mingalensa, a Jamagondo, Ah Mingaladi Lagon,
တကုဏတငယ်ဆိုဤအမနာပေါ်နိသဝေမစီသောယောတတောဇအကျဉ်တန်ဒီ၎င်းယောပဝေကောဇအကျဉ်ပါပဂျိုဆိုဒီ၎င်းအကန္တံပါပဂျိုဆိုဆိုတာမကောင်းတဲ့ဂျိုပြောတာပါယောပဝေကောဇအကျဉ်မကောင်းတဲ့ပါပဂျိုဆိုဒီ၎င်းအကန္တံနိလိုဝေမရှိသောယံတို့သူပိနိစအကျဉ်မကောင်းသောအိမ်မက်ဒီ၎င်းတန်တိရှိကုန်၏ဣတိတုန်ိမိတ္တတယောထုမကောင်းသောနမိတ်မကောင်းသောပါပဂျိုဆိုမကောင်းသောအတန်နိလိုဝေမရှိတဲ့အရာတို့သည်ဗုဒ္ဓ ानु ဘာဝေနဘုရားမြတ်၏တကုရှင်သောအနုဘောတော်ကြောင့်ဝိနာတံအလင်းမရောက်ကင်းပြောင်းခြင်းသို့အင်းတို့ရောက်ကြပါစေကုန်သတည်းဒါယရုံနိမိတ္တဝါမင်္ဂလိစဗုဒ္ဓ ानु ဘာဝေနနော်ဓမ္မ ानु ဘာဝေနဒီတိုင်းပဲသံဃာ ानु ဘာဝေနဗုဒ္ဓဓမ္မသံဃာဒါပဲ꿰တာနော်ယရုံနိမိတ္တအကျဉ်မကောင်းသောနမိတ်တွေ၎င်းယံအဝမင်္ဂလိစအကျဉ်အမင်္ဂလာတွေ၎င်းတကုဏတငယ်ဆို၏အမနာဘောနိသောဝေမရှိသောယောတတောဇအကျဉ်တန်ဒီ၎င်းငှက်ဆိုထိုးတန်ဒီလည်းမကြားကြပါစေနဲ့ကောင်းတဲ့နမိတ်ကောင်းတဲ့အာယုံကောင်းတဲ့ဂျိုတွေကောင်းတဲ့နှစ်သက်ဖွယ်ကောင်းတဲ့အရာတွေပဲရောက်ပါစေကောင်းတဲ့အိမ်မက်တွေပဲမပါစေယန္တုနိမိတ်သံအကျဉ်မကောင်းသောနမိတ်တွေ၎င်းယံအဝမင်္ဂလိစမကောင်းအကျဉ်မကောင်းသောအမင်္ဂလာတွေ၎င်းမင်္ဂလာရှိတဲ့အတန်တွေပဲကြားပါစေမင်္ဂလာမရှိတဲ့အမင်္ဂလာတန်တွေမကြားကြပါစေနဲ့တကုဏတငယ်ဆို၏အမနာဘောနိတဝေမရှိသောယောတတောဇအကျဉ်တန်ဒီ၎င်းတို့မြမပြည်တွင်မိတင်နေတိုင်းကြတဲ့ပြည်သူပြည်သားများအားလုံးမကောင်းတဲ့နမိတ်တွေမဖြစ်ကြပါစေနဲ့မကောင်းတဲ့အမင်္ဂလာတွေမဖြစ်ကြပါစေနဲ့တကုဏတငှက်ဆိုးရဲ့နိတဝေအမနာဘောနိတဝေမရှိတဲ့ယောတတောဇအကျဉ်တန်ဒီ၎င်းယောဘဝေကောဇအကျဉ်မကောင်းတဲ့ဂျိုဆိုးလို့ခေါ်တဲ့ပါပမကောင်းတဲ့ဂျိုဆိုးဒီ၎င်းအကန္တနိလဝေမရှိသောယံတို့သူပနိစအကျဉ်မကောင်းသောအိမ်မက်တိ၎င်းတန်တိရှိပါပေ၏ဣတိတုန်ိမိတ္တတယောတို့မကောင်းသောနမိတ်စသည်တို့သည်ဓမ္မ ानु ဘာဝေနတရားတော်တို့၏တကုရှင်သောအနုဘောတော်ကြောင့်နောက်တန်ခါကြတော့တန်ခါ ानु ဘာဝေနတန်ခါတော်ပေါင်းရှင်ကောင်းတို့၏တကုရှင်သောအနုဘောတော်ကြောင့်ဝိနာတံအလင်းမရောက်ကင်းပြောင်းခြင်းသို့အင်းတို့ရောက်ကြပါစေကုန်သတည်းအတိပ္ပယ်ကတော့ထပ်ပြောစရာမလိုတော့ပါဘူးရှင်းတယ်နော်မကောင်းသောနမိတ်တွေမကောင်းတဲ့မင်္ဂလာမရှိတဲ့အမင်္ဂလာဝယ်ဖြစ်တဲ့အရာတွေနှစ်သက်ပွဲမရှိတဲ့ငှက်ဆိုးထိုးတဲ့အတန်းတွေမကောင်းတဲ့ပါပဂျိုတွေနှစ်လိုပဲမရှိတဲ့အိမ်မက်ဆိုးတွေအမျိုးမျိုးတို့ဟာမြတ်စွာဘုရားရှင်အနုဘောကြောင့်ကင်းပြောက်ပါစေတရားတော်တွေအနုဘောကြောင့်ကင်းပြောက်ပါစေတန်ဃာတော်တွေအနုဘောကြောင့်ကင်းပြောက်ပါစေတဲ့ဒီယန္တုနိမိတ်သုံးကာရရွတ်လိုက်ရင်နော်ဒါကြောင့်တို့ဘုန်းကြီးတွေပြည်ဒီပါရုပ်ပြီးဆိုယန္တုနိမိတ်သုံးကာရထည့်ရွတ်တယ်နော်နောက်အဲ့သုံးကာရပြီးပြီလို့မှတ်လိုက်တော့ဆက်သွားမယ်ခရဏဘတ်၄ဒုက္ခပတ္တဇာနိဒုက္ခဘယပတ္တဇာနိဘယသောကပတ္တဇာနိသောကဟွန်တုတပိပိပါဏိနောဆိုလိုက်ပါဦးဟိဒုက္ခပတ္တဇာနိဒုက္ခဒုက္ခပတ္တဆင်းရဲဒုက္ခရောက်နေကြကုန်သောတပိပိအလုံးစုံလင်းဖြစ်ကုန်သောပါဏိနောတတ္တဝါတို့သည်နေဒုက္ခဆဆင်းရဲခြင်းမရှိကြကုန်သည်ဟွန်တို့ဖြစ်ကြပါစေကုန်တည်းဆင်းရဲနေကြတဲ့တတ္တဝါတွေမဆင်းရဲကြပါစေနဲ့တဲ့မေတ္တာပို့ပြီးတာနော်မြန်မာပြည်တွင်မြင့်တင်နေတိုင်းကြတဲ့ပုဂ္ဂိုလ်တွေကမ္ဘာနိုင်ငံအသီးသီးမှာနေရတဲ့ပုဂ္ဂိုလ်တွေတရားနာကြတဲ့ပုဂ္ဂိုလ်တွေမိသားစုတွေအသီးသီးဒုက္ခပတ္တအသီးသီးဆင်းရဲဒုက္ခရောက်နေကြတဲ့တပ်ပေပြီးအလုံးစုံလင်းဖြစ်ကုန်သောပါဏိနောတတ္တဝါတို့သည်နေဒုက္ခဆဆင်းရဲခြင်းမရှိကြကုန်သည်လင်ဟောတို့ဖြစ်ကြပါစေကုန်တည်းဆင်းရဲရောက်နေကြသူတွေဆင်းရဲခြင်းမရှိကြပါစေနဲ့နောက်ဘယံပတ္တဇနိဗ္ဗယံဘယံပတ္တဘိအန္တရေဆက်ရောက်နေကြကုန်သောတပ်ပြီးပြီးအလုံးစုံလင်းဖြစ်ကုန်သောပါဏိနောတတ္တဝါတို့သည်နိဗ္ဗယံဇဘိအန္တရေမရှိကြကုန်သည်လင်ဟောတို့ဖြစ်ကြပါစေကုန်တည်းဘိအန္တရေသည်ဆက်ရောက်နေကြသူတွေဘိတွေမဖြစ်ကြပါစေနဲ့တဲ့ဒုက္ခပတ္တဇနိဒုက္ခဆိုတာဗါလဲလေဆင်းရဲဒုက္ခရောက်နေတဲ့သူတွေဆင်းရဲဒုက္ခမရောက်ပါစေနဲ့ဘယံပတ္တဇနိဗ္ဗယံဆိုတာကဘေးအန္တရာယ်ကြာရောက်နေတဲ့သူတွေဘေးအန္တရာယ်မကြာရောက်ပါစေနဲ့ဘေးလွတ်ပါစေဘေးကင်းပါစေနောက်တောကပတ္တဇနေသောကဟွန်တုတပ္ပိပိပါဏိနောတောကပတ္တဆိုရင်ဘူးဆွေးငိုကြွေးခြင်းသို့ဆက်ရောက်နေကြကုန်သောတပ်ပေမြေလုံးစုံနှင့်ပြည့်ကုန်သောပါဏိနောတတ္တဝါတို့သည်နေသောကသာဆိုရင်ပူဆွေးငိုကြွေးခြင်းမဖြစ်ကြကုန်သည်ဟွန်တို့ဖြစ်ကြပါစေကုန်သတည်းတချို့ဆိုရင်နေကြတယ်ဟိုဟာဆိုရင်ဒီဟာဆိုရင်နေတဲ့သူတွေ
ပူနေတဲ့သူတွေဟိုဟာပူတရားပူတဲ့သူတွေဥမောင်ဆိုင်မျိုးတွေပူတတ်တယ်အဲ့ဒီပူတတ်တဲ့သူတွေအဲ့ဒီပူတဲ့သူတွေအပူမရှိကြပါစေနဲ့တောကပလန်ဆွေးနေတဲ့သူတွေမဆွေးကြပါစေနဲ့ပူနေတဲ့သူတွေမပူကြပါစေနဲ့ဆွေးနေတဲ့သူတွေမဆွေးကြပါစေနဲ့တောကပတ္တဆွေးပူဆွေးကိုကြွေးခြင်းတို့ဆက်ရောက်နေကြကုန်သောတပ္ပေပင်အလုံးစုံလေးဖြစ်ကုန်သောပါဏိနောတတ္တဝါတို့သည်နေသောကဆဆိုရင်ပူဆွေးကိုကြွေးခြင်းမရှိကြကုန်သည်နှင့်ဟွန်တို့ဖြစ်ကြပါစေကုန်တည်းဒုက္ခပတ္တသနေဒုက္ခဆိုတာဆင်းရဲနေတဲ့သူတွေမဆင်းရဲကြပါစေနဲ့ဆင်းရဲလွတ်ပါစေဘယပတ္တသနေဘယဆိုတာဘေးအန္တရာယ်ကြောက်ရောက်နေတဲ့သူတွေဘေးအန္တရာယ်မရောက်ပါစေနဲ့ဘေးအန္တရာယ်လွတ်ပါစေတောကပတ္တသနေတောကဆိုတာဆိုရင်ပူဆွေးကိုကြွေးနေတဲ့သူတွေဆိုရင်မှုတွေပူဆွေးမှုတွေငိုကြွေးမှုတွေမဖြစ်ကြပါစေနဲ့ဟွန်တို့တပ်ပေပိပါဏိနောဆိုတာစောစောကပါဏိနောဆိုတာတတ္တဝါတွေပြောတာတပ်ပေပိဆိုတာအလုံးစုံသောဟွန်တို့ဒုက္ခရောက်တဲ့သူမရောက်ပါစေနဲ့ပေါ့ဘေးရောက်တဲ့သူမရောက်ပါစေနဲ့ပေါ့တောကရောက်တဲ့သူမရောက်ပါစေနဲ့ဒီလိုပြောတာနော်ကဲနောက်တကလာတော့ဣဒံဝရဇအမိတပရံပုံညာတပရံတပေတပပုံညာဣဒံဝရဇအမိတပရံပုံညာတပရံတပေဒေဝနုမောတန္တုသဗ္ဗတံပတ္တိတိတိယဒါနတရံဒါနတတံတုတတ္တယတိရရကံတုသဗ္ဗတံဘာဝနာပိရတဟောတုကိစ္ဆန္တုဒေဝတာကတာဖတ်ကြည့်ပါဦးဣဒံဝရဇအမိဟိဣဒံဝရဇအမိသဗ္ဗရံပုံညာသဗ္ဗရံသဗ္ဗေဒေဝနုမောတန္တုသဗ္ဗတံပတ္တိဒိဋ္ဌိယစပတ္တိဒါနစကားပြုကြပါဦးအံတဲ့ပတ္တိဒါနဆိုတာပတ္တိဒါနပတ္တနုဘောဒနာဆိုတာမျှဝေပြီးတဲ့စကားလေးပေါ့နော်ဣဒံဝရံမြတ်တိုင်းရှိသောတရားအလျင်စကားအစဉ်ဖြင့်အမိငါတို့သည်သဗ္ဗရံကောင်းစွာစီးပူအပ်သောပုံညသဗ္ဗရံကောင်းမှု၏ပြည့်စုံခြင်းကိုတပင်လုံးစုံသောဒေဝနတ်များတို့သည်သဗ္ဗတံပတ္တိဒိဋ္ဌိယံစိတ်သိများစွာချမ်းသာအကုန်ပြည့်စုံပြည့်မြောက်ခြင်းကအနုမောဒန္တုသာဓုသာဓုသာဓုအနုမောဒနာပြုကြပါကုန်လောဤမြအတိုင်းရှိတဲ့စကားအစဉ်ဖြင့်ငါတို့ကောင်းစွာစီးပူအပ်တဲ့ကောင်းမှု၏ပြည့်စုံခြင်းကိုအလုံးစုံသောနတ်တရားစိတ်သိချမ်းသာအကုန်ပြည့်စုံဖို့ယံသာဓုသာဓုသာဓုအနုဘောဒနာပြုကြပါကုန်လောသာဓုခေါ်ကြပါကုန်လောလို့တတ်တယ်ကိုပြောတာနော်တို့ဒီလိုရွတ်လိုက်တဲ့စာလေးဒီလိုလှုပ်လိုက်တဲ့ကောင်းမှုလေးတွေကိုတတ်တယ်သာဓုခေါ်ကြတဲ့သာဓုခေါ်ခိုင်းတာနော်သာဓုခေါ်ခိုင်းမှတော့သူတို့ဝမ်းမြောက်ပြီးတော့ကိုယ့်ကိုစောင့်ရှောက်တာပေါ့ဆက်ပြီးတော့ပြောသေးတယ်ဒါနတတနုတတယသီလရကံတုသဗ္ဗရဘာဝနာပိရတဟောတုကိစ္ဆန္တုဒေဝတာကတံတတ္တယဒါနတတနုတတ္တယသိလားတတ္တယဆိုတာတရားတရားကိုပြောတာတတ္တယယရဏသုံးတံကံကံ၏အကျိုးဉာဏ်တို့ယုံကြည်ကြကုန်၍ဒါနလူဒါနကိုတတ္တံတို့ပြီးလူကြပါကုန်လို့လူဒါနကိုပြီးလူကြတဲ့ယုံကြည်ခြင်းနဲ့တပ္ပရဏိယောညပါဘေကမပြအခါကတိန်တိလံကိုချင်းတိလကိုရကံတို့စောင့်ရှောက်ကြပါကုန်လို့ကိုချင်းတိလကိုလည်းစောင့်ရှောက်ကြဘာဝနာပိဒတံသမထဘာဝနာဝိပဿနာဘာဝနာ၌နှိမ့်ချရှင်ပြောဝိနည်းကြကုန်သည်ဟွန်းတို့ဖြစ်ကြပါကုန်လောသမထဘာဝနာနဲ့ဝိပဿနာဘာဝနာတွေနဲ့ပြောကြတဲ့အဲ့ဒါတွေနဲ့ပြောကြတဲ့အဲ့ဒါတွေနဲ့ပြောကြအာဂရပရိတိယနာယုံယံဆက်ရောက်လာကြကုန်သောဒေဝတာနတ်များတို့သည်ကိစ္ဆန္တုကိုယထာနာပြန်ကြပါကုန်လောဇာတိကံဆိုရင်တော့မှန်စွာမနီဇမ္မာလီတော့ပြန်ကြဒီကုန်တတိနတ်တွေပြန်ပို့တာနတ်တွေတဲ့ငါတို့ပြုတဲ့ဒီကုသိုလ်ကိုမင်းတို့သာလို့ခေါ်ကြပြီးတော့ဒါနလုပ်ကြယရဏသုံးတန်ကံကံအကျိုးကိုဉာဏ်တို့ယုံကြည်ပြီးတော့ဒါနကိုလုပ်သီလကိုတပ္ပရာအခါကတိုင်သီလကိုကျင့်သီလကိုရက္ခဏ်တို့စောင့်ရှောက်ကြဘာဝနာပိဋကသမထဘာဝနာဝိပဿနာဘာဝနာတွေမှာနှိမ့်ချိုက်ပျော်ရွှင်ကြမွေ့လျော်ကြအာဂတတရားနာကြတဲ့နတ်တွေဒေဝတာနတ်တရားကိစ္ဆန္တုကိုရဌာနပြန်ကြဒီလိုပြောတာနော်နောက်ကာရဏဘတ်9နော်6ပြီးသွားပြီနော်5 6ပြီးသွားပြီတပိဗုဒ္ဓဗရပတ္တပိစေကနိသယပလံအရန္တာနိသတိစေနရကံပဏာမိသဗ္ဗသော
Tabi Buddha Balabada Bizika Nisa Yambala Rada Nisa Dizina Rakam Bandami Tabato Pajibon Tabi Buddha Balabada Balabada Dula Tabi Buddha Balabada Balabada Yambiam Balabada Gaya Bala Nyana Bala Swa Ago Ya Paindo Muja Gondo Kana Guna Pata de Bala Kua Nyana Bala Nya Balabada Gaya Bala Nyana Bala Swa Ago Ya Paindo Muja Gondo Tabi Longzong Gondo Ye Buddha Jimya Shindo Di Tandi Shido Muja Babe Goi Dideza Tobiya Shindo Ilagong Bizika Neza Bizika Buddha Do Ilagong Yambala Ajin Swa Shizo Anubodi Ati Shibavi Dina Bali Nasa Tu Aswan Anubo Pien Lagong Randana Yana Do I Dizi Nasa Tagu Shizo Anuboro Pien Lagong Tabado Long Zongong Tabado Akakade Rakan Akagwe Asong Shabu Hangadi Banda Mi Pwebai Pianshini Ye Asong Shab Bizika Buddha Ye Asong Shab Yahana Ye Asong Shabu Pwebare Kayubare Tabi Buddha Balabada Bizika Nisa Yambala Arada Nisa Dizina Rakam Bandami Tabato Balabada Gaya Bala Nyana Bala Swa Goya Baino Muja Gondo Tabi Longzong Gondo Ye Buddha Ajin Pianshino Di Tandi Shido Muja Babi Goi Dideza Tobiya Shindo Ilagong Bizika Nisa Bizika Buddha Do Ilagong Yambala Ajin Swa Ashizo Anubodi Ati Shibavi Dina Bali Nasa Do Aswan Anubo Pien Lagong Randana Yana Bogodo Dizi Nasa Tagu Shizo Anuboro Pien Lagong Taba Do Kakante Rakan Adi Kaya Bala Nyana Bala Ne Bizuno Mure Pian Shindi Asong Shao Bizika Buddha Ye Asong Shao Yana Di Bogo Jidi Ye Akakwe Asong Shao Go Hangadi Banda Mi Pwevai Takara Bibi no? Now Yangizi Wita Idawa Udawa Taketua Yarana Panida Nano Dama Adida Kadena Idami Bodhi Yarana Panida Idina Tisena Dodi Hodu Dami Tangi Yarana Panida Idina Tisena Dodi Hodu Sulaipa Yangizi Wita Yangizi Wita Idawa Udawa Taketua Yarana Panida Nano Dama Adida Kadena Idami Bodhi Yarana Panida Bodhi Dami Tangi says Yangizi Wita Yangizi Wita Idawa Udawa Taketua Yarana Panida Nano Dama Adida Kadena Idami Dami Yarana Panida Idina Tisena Duati Hodu Yangizi Wita Idawa Udawa Taketua Yarana Panida Nano Dama Adida Kadena Idami Dami Yarana Panida Idina Tisena Duati Hodu Avido Wadu Tapa Mangala Sulaiman Wadu Tapa Mangala Wadu Tapa Mangala Rakandu Tapa Divata Tapa Buddha Nubawina Tadu Kimunudi Wadu Tapa Mangala Rakandu Tapa Divata Tapa Dhamma Nubawina Tadu Kimunudi Wadu Tapa Mangala Rakandu Tapa Divata Tapa Dhamma Nubawina Tadu Kimunudi Tua Kara Buddha Dhamma Tanga Piyadya Tanga Saro Tongbosi Saro Champo Pitara no Yangizi Wita Idawa Udawa Taketua Yarana Panida Nano Dhamma Adida Kadena Idami Bodhi Yarana Panida Idina Tisena Dodi Hodu Do Lulo Pamesono Yarana Poino Pamesono Ratana Bo No Oh Queen Lidaba Good idea of me. Queen Web to this. I Queen Web Rewada. Those are a Yivada, Queen Yivada, Tito Karabo. Queen Web do that Rewada. Queen Gubazali didn't for a G. The Pregi. Go be Queen then a Bayavile, Ratanato. Ratanato Yavi.
Rana Zoke, Venia Yavilezo, when then I go, Warani, Warado, Raharo, Ayapide, to Radi. Shangi the Wida, Irawa, Dagetua, Yarana, Benida, Noda, Madida, Dagatina, Ida, Viboda, Benida, Idina, Dizena, Dodi, Odu. Idawa, Ilukina, Lagon, Hudawa, Nagangalo, Sadi, Idawa, Nailagon. Shangi alone, Zondo, Wida, Usayana, the Atichibabi. Tagetua, Najima, Yedo, Nile, Benida, Gomyado, Yarana, Yarana, the Atichibabi. Ita Yeranado, Dwayne, Tagadina, Nazavian, the man doing the Yarnaga, Nano Ati, Machidi Nadi. Bodhi, Yazaviana, Idam, Yerana, Yerna, Yeneva, going in Benida, Tumia Lavavi. Idina, Dizena, Magano, the Zagajan, Boti, Hotu, Tatuari, Chana Yavazi, the D. Hori, Ida, Wai, Lugi, Nailagan, Udawa, Nagagaloza, the Irawa, Nailagan, Yangazi, Alonso, no Wita, Uzayana, the Ati Shivavi. Dubi Male, Osadi, Yanadi, she did, Tamushiva, Sura Yari. Nagabi, Kalombi, Male, she did. Dagedua, Nabi, Mabi, Male, she did. But it then come yet, Yan Ratana, Yan Yerana, Jirana, the Atishi. Eta, I, Lugima, Nabima, Nagabima, Kalomima, Yamabima, she did. Sharana, the Tagadina, Yazwa, Piani, Udo, Yaranaga. The man do ye though Yaranaga, Nano Ati, Machidi Dadi. Adi Yarana did Dopea Yarana, Pumiate. Now, Pia Yarana, Pia to Supu, Neramimo one. Did the Jenagaba the thing Pigia, the Nita Yatalamo Budi? Did the Jenagaba the thing Kawapino, did the Adinchi down Pigia? Did the Jenagaba the thing of Parmi Pigia, Pia to Su? Adi Yarana did Tapiadi with Yarana, Pumiate. Idami Yerna, Ina, a pianeta by going daily, Brida, Tumia Lavavi, Idina, the Sena, Tizagaman, Dimagana, the Sadagaja, Budi Hodu, Tatuali Chana Javazi, Tambi, Idami, Tambi, Diana Yerna, Idami Tangi, Tangayana, Tirna Bumiat, Timagana, the Sadagaja, Budi Hodu, Tatuali Chana Javazi. No. Pondu Dava Mangla, Ragano Dava, Nivada Dava, Buddha, Nuvawina, Dratuki, Pondu Di. Dava Mangla, Dava Manglani, Zone, Longzon, Jadi, Mangla, Bong, Mandamia, Dodi, Pondu, Chibazi, the D, Alonso, Jadi, Manglani, Chibazi. Dava Devada, Alonso, Namia, Nagona, Bondo, the Rakandu, Sanjo Javazi, Gondadi, Drogon, Nadia, Dinogo, Sanjo Bazi. Patan needed Siani, Sanjo Bazi. Uzin lady who Sancho Bazi, Dandanado, Sancho Bazi, Drogoni, Sancho Bazi, Conelu, Sancho, Conelu, and Damameno. Conelu, Jaro, the Patani, Yodu, Jalo, Chinu Rabo, Bamian, Lumalamati, Palimian, Chizipi, and Gomalamati, Yili, Lumana, Yili, Lumuli, you are being able. No? Yili, Lunid solution, Yili, Lumapo, Shabi Mempo. No Kamarin, Luni, no Kamarin, Lumapo, Shabi Mempo. Nadia, did over through. Tiari Yuba Miare, doesn't it? Some shout out, no? Puado Daba Mangala, Daba Mangala, Mangala, Bongo, Mandamiati, Puado, Chibazi, the D. Daba Devada, Low, Zono, Dama, Deva, Namia, Nagona, Bondo, the Rakandu, some shout out, Bazi, Gondadi. Dama Buddha, Nuva, Wina, Low, Zono, Viaje, Shindo, the Goshes, or Anuborojo. Ti a ti tadawadu a tu tadawadu ti tu tadawadu ti drakakati tuki gosenebya chanda jin shikoni hondu phitjavasi gondri Taba dhamma nubhavina alonsono tiyadori edugo shin so anuboro jaung Taba thanga nubhavina thanga do apaung shin kaung do edugo shin so anuboro jaung ti tu tadawadu ti drakakati tuki gosenebya chanda jin shija kaung ti Hondu, Gonzwan, but the Chido, Munaja, Vazi, Gondadi, Tilogana. County Mingala, Manamia, Pijavazi, the Board of the Bamingala. County Mingala, Manamia, Pibazi, Board of the Bamingala. I don't show it, Buddhavani, Chunianima. To Nangani, Yavis, Saroidi, the children, no set. Tiruziaroido, to Bajo Saroido, Sadi Saroidi, Nangaya, and Board of the Bamingala, the no set. County Mingala, Manamia, Pibazi, the Tilo, Tibayala. Wadu Daba Minglan, Gonji Minglan, Mandamia, Pibazi, Rakando Daba Divada,
ခတ်သိမ်းသောသမ္မာဒေဝနာမျက်နှာကောင်နာပေါင်းနေရာတင်းတို့ကိုဆောင်ရှောက်ပါစေတဗ္ဗဗုဒ္ဓ ानु ဘာဝေနံပွင့်ပြီးတဲ့ဘုရားရှင်ရဲ့တကူကြောင့်တဗ္ဗဓမ္မာ ानु ဘာဝေနံတရားတော်ရဲ့တကူကြောင့်ဓမ္မသံဃာ ानु ဘာဝေနံသံဃာတော်အရှင်မြတ်ပေါင်းရဲ့တကူကြောင့်တတံသူခိဘွန်တုတိသင်တတ္တဝါတို့ရဲ့အခါခတ်သိမ်းကိုစိတ်နှပြချမ်းသာချမ်းသာကြပါစေဒီလိုအိဗယ်ရတယ်နော်ကိုနောက်တကာရသွားမယ်မဟာကရုဏီကောနာတောဟိတယသဗ္ဗပါဏိနံပုရိတောပါရမိတဗ္ဗပတ္တောတံဘောဓိမုဒ္ဓမံဣတိနသစ္စာဝဇိနသုရိတေဟောတုတပ္ပတာဆိုကြည့်ပါမဟာကရုဏီကောနာတောမဟာကရုဏီကောနာတောဟိတယသဗ္ဗပါဏိနံပုရိတောပါရမိတဗ္ဗပတ္တောတံဘောဓိမုဒ္ဓမံဣတိနသစ္စာဝဇိနသုရိတေဟောတုတပ္ပတာမဟာကရုဏီကောနာတောဟိတယသဗ္ဗပါဏိနံပုရိတောပါရမိတဗ္ဗပတ္တောတံဘောဓိမုဒ္ဓမံဣတိနသစ္စာဝဇေနသုတိတေဟောတုတပ္ပတံမဟာကရုဏီကောနာတောကြီးမြတ်သောကရုဏာရှိတော်မူသောမြတ်စွာဘုရားရှင်ကရုဏာကြီးတယ်တဲ့တကယ်ကရုဏာကြီးတယ်ကရုဏာတိတလဟရယံပညာပိသောတဝိယတမောဟဓမ္မံသန္နရမရလောကကရောဝန္တေတုကတံဂတိဝိမု क्त ံဆရာတော်ဒီတရားဟောပြီးဆိုရင်ဒီတရားကာလလေးနဲ့ရှိခိုးတယ်နော်ကရုဏာတေတလဟရယံပညာပိသောတဝိယတမောဟဓမ္မံသန္နရမရလောကကရောဝန္တေတုကတံဂတိဝိမု क्त ံအဲ့နဲ့တော့မပြီးတော့ပါဘူးမဟာကရုဏီကောနာတောဟိတယသဗ္ဗပါရိနံပုရိတောပါရမိတဗ္ဗပတ္တောတံဘောဓိမုဒ္ဓမံဣတိနသစ္စာဝဇေနသုရိတေဟောတုတပ္ပရံမဟာကရုဏီကောကြီးမြတ်သောမဟာကရုဏာရှိတော်မူသောနာထောမြတ်စွာဘုရားသည်တဗ္ဗပါဏိနံလုံးစုံသောတတ္တဝါတို့၏ဟိတယအကျိုးစီဝါအလို့ငါတပ္ပရာလုံးစုံသောပါရမီဒါနသီလစတဲ့ပါရမီတော်တို့ကိုပုရိတောဖြစ်ကျင်တော်မူ၍ဥဒ္ဓမံထုမြတ်သောတံဘောဓေရတ္တမဉ္ဇသဗ္ဗညုတ္တဉာဏ်တော်ကိုပတ်တော်ရတော်မူခဲ့တည်ပြီတို့မြတ်စွာဘုရားရှင်ကိုရောမြတ်ဟာမဟာကရုဏာကြီးလွန်းသောတတ္တဝါတွေကိုတဏှာလွန်းသောတတ္တဝါတွေကိုချွတ်ခြင်းလို့ကဲခြင်းလွန်းလို့ပါရမီတွေဖြည့်တယ်ဆုံးခြင်းကြီး၅ပါးတွေကျင့်တယ်ပါရမီတွေဖြည့်ပြီးတော့လေးသိခြင်းနဲ့ကဘာတည်းဒီလိုပါရမီတွေဖြည့်ပြီးတော့တတ္တဝါတို့ရဲ့အကျိုးစီးပွားအတွက်အဲ့လိုပါရမီတွေဖြည့်တယ်တဲ့လောကတ္တစရိယလောကအကျိုးစီးပွားရှိအောင်ညာတ္တစရိယဆွေမျိုးတွေအကျိုးစီးပွားရှိအောင်ဗုဒ္ဓတ္တစရိယဘုရားကျင့်တယ်အဲ့ဒါအဲ့ပါဠိဘယ်မှာပါလာလဲလောကတ္တစရိယံညာတ္တစရိယံဗုဒ္ဓတ္တစရိယံတိဒိဋ္ဌောစရိယာယောပစ္စည်းမဘဝေမဲပဇတ်ထဲမှာရပြီးတော့ဘယ်ရနေပါလိမ့်စဉ်းစားတယ်မနဲ့ဆိုရင်ရွတ်လိုက်ညဆိုရင်ရွတ်လိုက်ရွတ်နေတာလေဘယ်ရလဲကဲဒီဘက်ဦးစင်းတွေဘက်ကမှန်သွားပြီဆရာလေးတွေဘက်ကစဉ်းစားတော့မယ်သမီးကနှက်ကြည့်အမပုတ်ကျွဘဲကြည့်နေတယ်ကိုဟောက်ငုံကြည့်တယ်ကိုပါစာအုပ်ရှိတာပဲဘယ်တုတ်ထဲမှာအဲ့ကနဘယ်တုတ်ထဲမှာဘယ်တမစရာအဲ့ဒါမှစလွယ်တာတီးတဲ့လူမှလည်းကောမေးတာတီးတဲ့လူမှလည်းမေးတာယရဏတုံးပါလေယရဏတုံးပါလေဒီကဘုရားမဆန္ဒတိပြောတယ်ခက်တယ်ကိုတော့ခက်တယ်ကိုတော့ခက်တယ်ကိုတော့ဖြစ်နေတယ်လို့ဆရာတော်ယရဏတုံးပါလေယရဏတုံးအစကိုလမ်းလိုက်ပဏိဌာနာတော့ပဏိဌာနာပရာယတတကရတတသပါရမီယောတတဥပပါရမီယောတတပရမတ္ထပါရမီယောတိနော်သမဒိဏပါရမီယောပေဇမပရိစ္ဆာကိဆိုကြည့်လောကတ္တစရိယံညာတ္တစရိယံဗုဒ္ဓတ္တစရိယံအဲ့ဒါဟေဩသူတော်ကောင်းတို့ပဏိဌာနာတော့ဒီပင်္ဂရာဘုရားမြတ်တံဘုရားစုပန်ဒီမပဋ္ဌာယအစပြု၍တဲ့တို့ဘုရားဒီပင်္ဂရာဘုရားထံမှာလေအလျံမောကတရားဆောက်ကအလျံလေးမောက်တရားလေးဆောက်ပြီးတော့ကြာပန်းဘယ်နှပန်းနဲ့ဘယ်နှပွင့်နဲ့ဟမ်လဲအောင်လုံးနော်သူမိတာရှင်သေးကအလျံမောကတရားဆောက်ကလမ်းခင်းနေတယ်သူမိတာကုလာတာဘယ်နှပွင့်လဲဦးစင်ခဏခဏဥပ္ပယတော်တရားထဲမှာဟောနေတယ်လေရှစ်ပွင့်ကုလာတယ်ရှစ်ပွင့်လုံးသူ့မလူဘူးလေသူ့မြင်ကလေးကရင်ထဲကဆွဲမိတယ်မနိစန္ဒရဲ့ဆိုသလိုမြင်ကလေးကရင်ထဲကဆွဲပြီးတော့
ဘဝများစွာတွေးခဲ့ဘူးတဲ့သူကိုတဲ့ချစ်ခဲ့ဘူးတဲ့သူကိုပြန်ပြီးတော့မြင်လိုက်ရတယ်လို့မျိုးသူစိတ်ထဲခံစားရတယ်တဲ့ဟိုယဟန္တာဖြစ်တဲ့အခါမှာ तू ကအဘိညာဉ်နဲ့တကုန်းနဲ့ပြန်ဝင်စားပြီးတော့ပရိနိဗ္ဗာန်ပြုကတိမှာဘုရားရှင်ကိုလျှောက်တာလေဘုရားရှင်ကိုလျှောက်တာရှင်ဘုရားတဲ့တပည့်တော်ကရသောတရားပါဘုရားတဲ့ကျင့်ရတော့ရသောတရားပါဘုရားတဲ့အရှင်ဘုရားနဲ့တပည့်တော်တို့ဟိုးအတိတ်ကာလဘဝတုန်းကဒီမင်္ဂလာဘုရားမြတ်ထံရှင်ဘုရားသူမိတာရှင်ရည်ဖြစ်နေစုပန်တော်ကတပည့်တော်ကသူမိတာဆိုတဲ့အမျိုးသမီးလေးဘဝနဲ့ရှင်ဘုရားကိုမြင်မြင်ချင်းမှာစိတ်ထဲမှာဖြစ်သွားတာပါဠိလေးလိုမေ့နေပါပြီဦးဇင်းဟိုအိုဘဲရတော်တရားထဲမှာဟောတယ်တခါတခါဒီပါဠိရဲ့တိုင်းဆိုတန်းပေါ်လာတယ်ခိနာပါပါတယ်ထားပါတော့ဘဝမျိုးစောသန္တနာတောက်လျှောက်အခုဟိုရှေ့အောင်တောက်လျှောက်ချစ်ကျွမ်းဝင်တဲ့သူကိုပြန်တွေ့လိုက်ရတယ်လို့တပည့်တော်စိတ်ထဲခံစားရတယ်ဘုရားတပည့်တော်ဟာတဲ့အရှင်ဘုရားရဲ့မျက်နှာမြင်လိုက်တော့မှတပည့်တော်လူဖြစ်ကျိုးနှက်သွားတာတဲ့အရှင်ဘုရားရဲ့မျက်နှာသာမမြင်လိုက်ရဘူးဆိုလူဖြစ်ကျိုးမနှက်ဘူးတဲ့ပြောတတ်ဆိုတတ်ရှိတယ်နော်ရတော်တရားတို့ရတော်တရားတို့ပြောတတ်ဆိုတတ်ရှိတယ်အဲ့ဒါရတော်တရားဦးစိန်ဟောတာဥပဲရတော်တရားမှာတော်တော်ကောင်းတယ်ဦးစိန်တက္ကမဟိုဒေါကီဆိုလို့ရှိရင်ဒေါကီဆိုရင်အဲ့ရတော်တရားကိုနားထောင်ပြီးတော့သူငိုနေတာအဲ့ရတော်တရားကိုနားထောင်ပြီးသူငိုတယ်ဦးစိန်ဟောတဲ့အမေကျင့်တတ်မှာပါဆိုတဲ့တရားနာပြီးတော့ငိုတယ်အဲ့တရားတွေဖွင့်ပြီးသူကအိတ်တယ်ဘုရားကြီးဆိုရင်ကိုတရားနာရင်လည်းအိတ်လောက်ပြီးတော့တရားလေးတော့နာတယ်နာပြီးအိတ်ပြောတာကိုတရားနည်းနဲ့ဆိုအလုံးအိတ်ကောင်းဆိုပဲဒေါကီတွေကအများကြီးဟိုအမိုးကြီးရဲ့သမီးဒေါကီပြောတယ်မအေးချမ်းမိုးရဲ့တငယ်ချင်းဟိုနေ့ကတော့ကြမကြလာပါနဲ့သူဧကရီဆိုင်ရေခဲမို့ဖွဲ့တယ်အဲ့မှာရှင်ဘုရားကိုအတိမ်များစွာတန်ត្រာကချစ်ကျွမ်းဝင်ခဲ့ဘူးတဲ့သူကိုပြန်မြင်ရတယ်လို့မျိုးတပည့်တော်စိတ်ထဲဖြစ်တယ်တဲ့တပည့်တော်ရဲ့လူဖြစ်ရခြင်းဟာအရှင်ဘုရားရဲ့မျက်နှာမြင်လိုက်တော့မှလူဖြစ်ကျိုးနှက်သွားတယ်တဲ့မဲ့တော့အဲ့လိုပြောတာပြောပြီးတော့သူ့မှာကြာပန်းရှစ်ပွင့်ပါလာတယ်တဲ့ရှစ်ပွင့်ပါလာပြီသူ့ကိုမြင်မြင်ချင်းကြည်ယုံလုံးလို့မြင်မြင်ချင်းသဘောကျလုံးလို့ဘုရားအတွက်ဒီမင်္ဂလာမြတ်စွာဘုရားအတွက်လှူဖို့ကြာပန်းရှစ်ပွင့်ယူလာတယ်အဲ့ဒီအလျားမောက်ကတရားဆောက်ကတရားခင်းပြီးတော့အလျားမောက်တရားဆောက်ပြီးတော့လှူနေတဲ့နော်တို့ဘုရားအလောင်းလှူတယ်အဲ့ချိန်တော့ဒီမင်္ဂလာမြတ်စွာဘုရားရှိမှသူဘုရားအလောင်းနာမည်ဘယ်သူလဲသူမိတာအဲ့သူမိတာကိုမြင်မြင်ချင်းရတော်တရားသူ့နာမည်ဘယ်သူလဲသူမိတာနော်သူမိတာရှင်ရင်သေးကိုမြင်မြင်ချင်းအမှားစိတ်ထဲကအဲ့လိုဖြစ်ပြီးတော့ကြာပန်းရှစ်ပွင့်လှူယူလာတာ9ပွင့်ဟိုလှူလိုက်တယ်သူ့မှာဘယ်နှပွင့်ကြံနေလဲ3ပွင့်အဲ့ကြံတဲ့3ပွင့်ပဲသူကလှူတာဆရာတော်ဘုရားကြီးတွေတရားတွေဟောပြီးဆိုရင်ပြောတာလေဟိုစာထဲမှာရေးထားတဲ့အတိုင်းပြောတာရတော်တရားတဲ့အဲ့သိတ္တတာကိုသူ့မိတာနဲ့သူ့မိတာဘဝတော့သူ့မိတာကိုတစ်ဖက်သက်သွားပြီးတော့ချစ်သွားလို့အဲ့ဒီတန်ရောစဉ်ဖြစ်သွားလို့တဲ့သူ့ဘာသူဆိုတသိင်ချင်းနဲ့ကဘာတသိန်းနဲ့ယဟန္တာဖြစ်မှာတဲ့နိဗ္ဗာန်ကြောင်းအခုတော့သူ့မှာလိုက်ပြီးတော့တန်တရားဆွဲဆန်လို့ဘလောက်ပင်ရှိဘဝများစွာလိုက်ပြီးတော့ပါရမီတွေဖြစ်ရတာလေဘလောက်တောင်ဖြစ်သွားလဲဆိုဟိုမှာသွားတန်ရောစဉ်တွေထားမိလို့ဟိုမှာမြင်ကလေးကရင်ထဲကဆွဲမိလို့ဘလောက်တောင်ဖြစ်သွား၄သိန်းချင်းနဲ့ကဘာတသိန်းတော့ပါရမီလိုက်ဖြစ်အဲ့ဒါကြောင့်ဟိုကဘုရားလည်းဖြစ်ကောမှဒုံမဏီကိုပြန်ကြွလာတော့လေဒုံမဏီပြန်ကြွလာတော့ဘုရားဖြစ်တော့ဘုရားပြန်ကြွလာပြီဆိုဘုရားဒီရောင်းလာလေးမွေးတဲ့နေ့နေချင်းမွေးချင်းနေ့မှာတောထွက်သွားတာဟုတ်ရတော်မင်းခင်ရွှေစင်ဤရဲ့ကြာရင်တိမယ်ရိပ်မိမယ်ရိပ်မိမယ်သူကသားလေးမွေးပြီဆိုတော့အမေသူကသဘောကျမယ်ဓမ္မဂရိကတော့ဒီမှာသဘောကျအဲ့ဒီသားလေးမွေးပြီဆိုတော့ဒီသားလေးကိုသူကချီကျင်တဲ့စိတ်နမ်းရှုပ်ကျင်တဲ့စိတ်ဖြစ်တယ်တဲ့ဒါပေမဲ့ရတော်တရားလောင်းနေရလေရတော်တရားဒီကလေးလေးကိုရင်ဝင်နေမေးပြီးတော့ဒီအိတ်နေတာဆိုတော့ဒီကလေးကိုသူကသွားချီလိုက်နိုးသွားမယ်ရိပ်မိသွားမယ်အဲ့ဒါသူချောင်းပြီးတော့ပဲကြီးခဲ့တယ်ရုပ်ရှင်သဘောဆိုရင်တော့တော်တော်ရိုက်လို့ကောင်းမဲ့အခန်းတွေပေါ့တချင်းထဲမှာတော့ရတော်မေခင်ရွှေစင်ဤရဲ့ကြာမိမယ်ရိပ်မိမယ်သူအဖလိုးလေးအနေအမြင်လေးနဲ့သွားဒုက္ခရစီရဲ့ကျင့်တာဘယ်နဲ့လဲ6နှစ်ဒုက္ခရစီရဲ့ကျင့်ပြီးဘုရားဖြစ်ခေါ်လေဘုရားဖြစ်တော့ဘယ်နှခုနှစ်လဲ103ခုနှစ်ကစုံလာပြီသုံးလို့ရှင်မကျွတ်တိတ်ထင်မပါတယ်လေတို့တွေစိုးစွန်နေတာလေခုနေ့ကတော့ဦးစင်းဆိုပြလိုက်သေးတယ်လေနော်မလေးဟိုအဲ့ဘုရားရဲ့ဟိုကမသိတော့ဟို
အောင်ကြီးရှိပါတဲ့ချင်းနားထောင်လာနိုင်တယ်ရတယ်တို့များငယ်ငယ်တော့အာယုံဆုံးကကြွပြီဆိုလို့ရှိရင်သူဦးဇင်းတို့မိုးကောင်းကျောင်းမှာနေတော့မိုးကောင်းကျောင်းကတန်ခါအများဆုံးကို900 600လောက်ဆိုတော့သူနောက်ဆုံးကြွတာဆိုတော့ဆရာတော်ကအာယုံတက်မှကြွအာယုံတက်မှကြွတော့တန်ခါလည်းများတော့တစ်ခါတခါတို့ကျောင်းကရှိရည်ကြွသွားရင်လောင်းတဲ့သူတွေကလောင်းချလိုက်ရင်နောက်ကတန်ခါ100တို့200တို့340တို့ဆိုတဲ့ကျောင်းတွေကမရအောင်မရရင်သူတို့အတွက်အခက်ဖြစ်လို့ဆရာတော်အာယုံတက်မှလည်းကြွတယ်ဒီမိကျောင်းတွေကငဲ့ပြီးတော့နောက်ဆုံးမှကြွတယ်ပွင့်လည်းအကုန်လောင်းလိုက်တာပေါ့မလောက်ရင်လည်းငါကောအဲ့ဒါနောက်ဆုံးဆိုတော့ဒီအလှပွဲပြီးပြီဆိုတော့သူကအလှပွဲပြီးပြီဆိုတော့ဆိုင်းတွေကသူပါတာကိုပါတာဆိုတော့ဘုံကောင်းကျောင်းကအတန်းကြီးကစကြွတယ်ကသူကတပားချင်းလောင်းနေတာဆိုတော့အကြာကြီးပဲအတန်း900 600ဆိုတော့ကြာကြီးဆိုတော့အမှနောက်ဆုံးပြီးကနေတို့ကကွင်လေးတွေဆိုတော့နောက်ကနေပဲလိုက်ရတာဟုတ်သူကဦးစင်းနေဆိုဝါစင်တိုင်းကြွတယ်ကွင်တွေကြတော့အရက်အတိုင်းတို့အရက်တွေကလည်းကွင်ပေါက်စားလေးတွေဆိုဟိုးနောက်ဆုံးလည်းတချို့ဆုံးပတ်အင်္ဂါဆုံးပတ်ဆိုင်ဆံပြုတ်တိုက်တယ်မယ်ဆံပြုတ်တော့ရင်ပြောဝေးပြသွားကိုကျဆံပြုတ်တော့လို့ရှေ့ကကိုတော်တွေကဆံပြုတ်တော့လို့ထသွားပြီတို့ကထိုင်တော့မထိုင်ရသေးဘူးအဲ့တော့မှတို့ကထိုင်ပြီးတော့တောက်ပြီးမှအဲ့တို့အခန်းတို့တရမ်းချင်းကြွသွားတာတို့ကြွမဲ့အလှည့်ရောက်ကွက်တိတို့ဆံပြုတ်ဝါတာနဲ့ကွက်တိဖြစ်တို့တို့နေရာလည်းမဆန်ဘူးဒါကတော့အများအခြေဟိုအများကြီးထိုင်ရတာအဲ့ဒီဘုံကောင်းကျောင်းတန်ခါတွေကြွလာပြီဆိုလို့ရှိရင်ဆိုင်းသမားတွေကတို့ဒီအောင်ကြီးရှိပါတခြင်းဆိုတာများတယ်အလှပြီးပြီကိုအောင်ကြီးရှိပါအတန်ကြားတဲ့ဘုံကောင်းကျောင်းကြွလာတဲ့အဲ့ဒါပဲအဲ့ဒီရှင်းမယ်အမှတက္ကရိကောဇာ103ခုမှာလာပြည့်နေကစုံရှေဖုံးတော်6ပြတောက်ကမဟာဗောဓိညောင်ပင်အောက်မှာသွားပြီလေခါလည်းပါပြီလေတက္ကရိကောဇာဘယ်လောက်တလဲ103ခုနဲ့ရှေဖုံးတော်6ပြတောက်ကမဟာဗောဓိညောင်ပင်အောက်မှာမဟာဗောဓိညောင်ပင်အောက်မှာလေရှေ့ဆက်မဆိုတော့103ခုနဲ့ကစုံလာပြည့်နေတို့ဘုရားဖြစ်တယ်လေဘုရားဖြစ်ပြီးတော့အဲ့ဒီဝါဘုရားဗာရဏသီဣတိပရဏေမိဂရာယီမိဂရာဗာရဏသီမိဂရာတော့မှာဝါဆိုတယ်လေမိဂရာတော့မှာဝါဆိုတာတဝတစ်နှစ်ပေါ့လေဟိုဒုက္ခရစီကကျင့်တာ6နှစ်6နှစ်ကမိဂရာဝါတဝါရဲ့ပေါင်းတော့9နှစ်ဆိုရောက်လာတယ်9နှစ်သားဖြစ်ပြီလေအဲ့တော့ဟိုမှာပြန်ကြွလာပြီပြန်ကြွလာတော့အဖေဖြစ်တဲ့သောရဏမင်းကြီးကလည်းအောင်းပြီးတော့သားတော်ကိုသွားပင်မမိရတော်ဂေါတမီကလည်းချစ်တာကိုသူသားနန္ဒမင်းသားတို့ဘာလို့တော့လုံးမတိုင်ဘူးဒီဘုရားလောင်းသိရတာမင်းသားသူပဲလို့တိုက်တာအရန်ချစ်တာဆိုတော့ပင်ခိုင်းတာနောက်တော့ကာလိတာကြီးတို့ဘာလို့ပင်နဲ့ရောက်ပေါ့လေရောက်လာတော့သူများတွေကအိုးဆိုတော့မျိုးတော်တွေလာပြီးတော့ပူးကြမျောကြတရားတွေရကြတရားတွေနာကြအမှရောတော်တရားကိုသွားပြီးတော့နှမတော်သွားဖူးပါသွားသူကဘာပြောလဲသူကျေးဇူးတွေကိုသိလို့ရှိရင်သူကသာလာပါလိမ့်မယ်သူ့ကိုအတိမတ်ပြုသေးတယ်ဆိုရင်သူကသာလာပါလိမ့်မယ်ဥပညာဇာရကြီးသူ့ကိုအတိမတ်ပြုသေးတယ်ဆိုရင်သူကသာကြာလာပါလိမ့်မယ်မတတ်ဖန်ကြွပြီးတော့တက္ကမကြီးဆောင်မကြွလို့ရတာအတိမတ်မပြုလို့ပြဿနာရှာသူ့ကိုအတိမတ်ပြုသေးတယ်ဆိုရင်သူကသာကြာလာပါလိမ့်မယ်တဲ့သူကမသွားဘူးဟုတ်တာပေါ့တေးထားတာပေါ့သူဒုက္ခမြဟိုမှာဒီပင်ကရာဘုရားမြတ်ထံရှိတဲ့ကတခါတည်းသူ့ဘာသူလှုပ်ထည့်လိုက်ရင်တခါတည်းတန်းပြီးတော့ကိစ္စချောနေပြီကိစ္စမချောတော့မှတသိန်းချင်းတဲ့ကဘာတသိန်းလောက်ပဲလောက်အောင်ခုသူ့သွားပြီးတော့တန်ရုံးစင်တွေပြင်ပြီးလို့၄သိန်းချင်းတဲ့ကဘာတသိန်းလောက်အဲ့ဒါတန်တရားဆွဲဆန်းလို့ဘရောက်ပင်ရှိဆိုတာအဲ့ဒါအမှတန်တရားဆွဲဆန်းတာဒါကြောင့်ဟိုခမည်းတော်တော်ရဏမင်းကြီးသမီးသွားဖူပါဆိုတော့သွားမဖူသူ့ကျေးဇူးတွေကိုအတိမတ်ပြုတယ်ဆိုရင်သူ့အပေါ်မှာအတိမတ်ပြုသေးတယ်ဆိုရင်သူကသာလာပါလိမ့်မယ်ဘုရားခင်ဗျာသွားရှာတယ်ဘုရားတော်မှကြွသေးတယ်ဆိုရင်ဥပညာသာရကြီးကြွပြီးတော့တမဆိုဖုံးပေလေးတော့လမ်းထက်မပေးဖြစ်ဘုရားရတော်ရတိုက်ခိုင်းကြွပြီးတော့အမှစနကိနီစဟောတာလေကဲထားတော့ပဏိဌာနာတော်ဘုရားမြတ်ဒီပင်ကရာဘုရားမြတ်တန်စုပန်ဒီမှာပတ္တရာအစပြုတတဂရတမြတ်စွာဘုရား၏တတပါရမီယောစေဘသောပါရမီတို့ကို၎င်းတတပါရမီယောစတတပရမတ္ထပါရမီယောစတွေ့တယ်မလားတတပါရမီယောတတဥပပါရမီယောတတဥပပရမတ္ထပါရမီယောတိသမတ္တိဏပါရမီယောပင်စမပရိစ္ဆာကိလောကတ္တစရိယံညတ္တစရိယံဘုဒ္ဓတ္တစရိယံတိတို့တွေဆိုနေတာလေပဏိဌာနာတော်ဒီပင်ကရာဘုရားမြတ်ထံဘုရားစုပန်ဒီမှာပတ္တရာအစာပြု၍ဘုရားဒီပင်ကရာဘုရားစီမှာသူကဘုရားစုပန်ပြီးတဲ့နောက်ပိုင်းဘာတွေလုပ်တယ်လဲဆိုရင်တဲ့တ
တရကရတမြတ်စွာဘုရားဤတတပါရမီရောဆေပါသောပါရမီတို့ကို၎င်းဘုရားစုပန်ပြီးတော့ဆေပါသောပါရမီတွေသူဖြည့်ကျင့်ပြီးတတဥပပါရမီရောဆေပါသောပါရမီဆေပါသောဥပပါရမီတို့ကိုလည်းသူဖြည့်ကျင့်ပြီးတတပရမတ္တပါရမီရောဒီဆေပါသောပရမတ္တပါရမီတို့ကိုလည်းသူဖြည့်ကျင့်ပြီးဣတိဤသို့သမန္တိန်သောပါရမီရောအမြ30သောပါရမီတို့ကို၎င်းအဲ့ဒီပါရမီတွေသူဖြည့်ကျင့်ပြီးနောက်ဘာဖြည့်ကျင့်တယ်လဲဆိုရင်ပင်စမဟာပရိစ္ဆာကေ၅ပါးသောစွန်ကြီးကြီးတို့ကို၎င်းစွန်ကြီးကြီး၅ပါးကိုလည်းသူဖြည့်ကျင့်ပြီးလောကတ္တဇရိယံတတ္တဝါများအကျိုးငါကျင့်တော်မူခြင်း၎င်းတတ္တဝါရဲ့အကျိုးအတွက်လောကကြီးရဲ့အကျိုးအတွက်သူကျင့်ပြီးညာတတ္တဇရိယံဆွေမျိုးများအကျိုးငါကျင့်တော်မူခြင်း၎င်းဆွေမျိုးတွေအကျိုးစီးပွားရှိဖို့သူကျင့်ပြီးဗုဒ္ဓတ္တဇရိယံဘုရားဖြစ်ရန်အကျိုးငါကျင့်တော်မူခြင်း၎င်းဘုရားဖြစ်ဖို့အတွက်သူကျင့်ပြီးဣတိဧသောတေသောသုံးပါးကုန်သောစရိယာယောစရိယာသုံးပါးတို့ကိုလည်းပစ္စည်းသူကျင့်ပြီးပစ္စည်းမှာဘဝဖျားဖြစ်မဲ့နောက်ဆုံးဘဝမှာတော့ကမ္ဘောကန္တိမေတော်ဝန္တိုက်တက်ဆိုင်စံနေတန်တို့ယူကျွင်းကို၎င်းအပေဖြစ်တဲ့မေတော်မယရဲ့ဝန္တိုက်မှာပရိသန်နေနေတယ်တဲ့ဇာတိပရိသန်နေပြီးတော့ဘာဖြစ်လဲဆိုတော့ဇာတိဇာတိဆိုတာဘာလဲဝေဒံဇာတိဖွန်ပြင်းခြင်းကို၎င်းနောက်ဘာလို့သိလဲအဘိနေကမနံမြတ်သောတိုးထွက်ခြင်းကို၎င်းတိုးထွက်တယ်နောက်ပဒါနစရိယံဒုက္ခရစရိယကျင့်တော်မူခြင်း၎င်းဒုက္ခရစရိယကျင့်ပြီးတော့ဘာဖြစ်လဲဆိုတော့ဘောဓိပန္နင်ကြီးတဆင့်နော်ဘောဓိပန္နင်ကြီးဘောဓိပင်ချင်းပလင်ပွေ၌မာရဝိဇယံတန်ဖျားမဖြစ်သေးဘူးမာရဝိဇယံမာရဆိုတာမန်၅ပါးကိုအောင်မြင်တော်မူခြင်းကို၎င်းနောက်တပ္ပညုတဉာဏပရိဝေဒံတပ္ပညုတဉာဏ်ကိုထိုးထွင်းသိကျင်တော်မူခြင်းကို၎င်းတပ္ပညုတဉာဏ်နေထိုးထွင်းသိပြီးတော့ဓမ္မစကဘုဒ္ဓနံဓမ္မစကြာတရားဟောတော်မူခြင်းကို၎င်းသူကအဲ့ကန္တနာဒီဓမ္မစကဘုဒ္ဓနံကိုကြည့်ပြီးတော့ဓမ္မစကြာတရားဖြစ်မယ်စကြာတယ်သိတယ်မလို့သူ့ကိုမေးတဲ့ကမှသူကရှေ့ကနေလွှဲကြတယ်ပြီးတော့ဓမ္မစကံဘုဒ္ဓနံဓမ္မစကြာတရားဟောတော်မူခြင်းကို၎င်းနဝကိုပါကုန်သောလောကုတ္တရာဓမ္မေလောကုတ္တရာတရားတော်ကိုတို့ကို၎င်းဣတိဧသောသဗ္ဗေပိအလုံးစုံလင်းပြည့်ကုန်သောဣမေဗုဒ္ဓဂုဏီမြတ်စွာဘုရား၏ဂုဏ်ကျေးဇူးတော်တို့ကိုအာဝုဇ္ဇတဝါဆင်ញံတော်မူ၍ဝေတာလိယဝေတာလိတိတိတုပါကာရံတရေတုတတိုင်းသုံးတကြာအယံတို့၌တိယမာရတေညင်သုံးယံတို့ကာလပတ်လုံးပရိဒံဟောဒီယရဏတို့ပရိအယံတာကုန်ကရုဏတော်ပြုတော်မူသောအာယသမအနန္တထေရဝိယအရှင်အာနန္ဒမထေရကဲ့သို့ကာရုဏ်စိတ်တံတဏ္ဍသောကရုဏာစိတ်ကိုဥပတပည့်တော်ဖြစ်စေကြကုန်၍အရှင်အာနန္ဒဒီဝေဒာလိပြည်သူပြည်သားတွေကတ်ကြီးသုံးပါးဆိုင်လို့မဆိုင်အောင်တဏှာတဲ့စိတ်ကရုဏာစိတ်နဲ့ဒီတုတ်ရွတ်တယ်လို့တဲ့တို့လည်းအဲ့လိုကတ်ကြီးသုံးပါးလွတ်စေတယ်လို့တဲ့စိတ်ချမ်းသာလေလို့တဲ့စိတ်နဲ့ရွတ်တဲ့ကောတိတရသဟတေတုစက္ကဝါလိတုဒီဝတံယတနာပရိကဏံယေဇဝေတာလိဥရိရောဂမနုဿတော်မူသောနာတော်မြတ်စွာဘုရားသည်တပ္ပပါဏိနံလုံးစုံသောတတ္တဝါတို့၏ဟိတယအကျိုးစီးပွားအလုံးငါတပ္ပလုံးစုံကုန်သောပါရမီဒါနစသည့်ပါရမီတော်တို့ကိုပုရိတော်ပြည့်ကျင့်တော်မူ၍ဥဒ္ဓမထုမြတ်သောတံဘောဓယရတပညံသဗ္ဗညုရဉာဏ်တော်ကိုပတ်တော်ရတော်မူခဲ့နေပြီဣဒနာသစ္စာဝေဇနာဣမံကံသောသစ္စာစကားကြောင့်တေတင်အတ္တဗရာကာကတိတုဋ္ဌိချမ်းသာခြင်းသည်ဟောတုဖြစ်ပါစေတည်းချမ်းသာပါစေနော်ဒီအဓိပ္ပာယ်လေးတွေကစမေတ္တာတွေပို့ပြီးတော့ပါဠိလေးရွတ်လိုက်အနဲ့မြန်မာလေးပြန်ကြားရတော့စိတ်ထဲအေးချမ်းတယ်နော်တကယ်ကိုချမ်းသာတယ်သူများရွတ်တော့လည်းဟုတ်နေတာပဲနော်ကိုရွတ်တော့တာပါဠိရဇောထိုးဇောထီးတွေဖြစ်လို့ရှိရင်အနဲ့တွေကဇောထိုးတွေဇောထီးတွေဖြစ်လို့ရှိရင်ကဲနောက်တစ်ခါဇေယံတော်ဗောဓိယမူလေသကြနနန္တိဝတ္တနောဧဝမေဝဇယောဒုဇေယတုဇေယမင်္ဂလိအဲ့ဒီနန္တိဝတ္တနောကဓာတ်တင်ကောင်းတဲ့အောက်ကထောင်းပဲနဲ့အဲ့ဒီဒုက္ခပေးတယ်နော်ဟိုတို့ဓာတ်ရင်မုံနဲ့ဓာတ်တင်ကောင်းတဲ့ကသူဒုက္ခပေးတယ်အဲ့ဒီထာတလင်းကြီးကထောင်းပဲရဲ့ဓာတ်တင်ကောက်ကဓာတ်ရင်မုံကလာကြီးရဲ့အဲ့ကောင်တွေကတို့ပါဠိဖတ်တဲ့သူတွေတော်တော်ဒုက္ခပေးတယ်ဇေယံတော်ဗောဓိယမူလေတကြနနန္တိဝတ္တနောဧဝံမေဝဇယောဒုဇေယတုဇေယမင်္ဂလိဆိုကြည့်ပါဦးဇေယံတော်ဗောဓိယမူလေတက်ကြနံတွေ့လားတက်ကြနံတာကွေမင်းတို့၏နန္တိဝတ္တနောအာရနှစ်တဲ့ခြင်းကိုတိုးပွားစေတတ်သောမြတ်စွာဘုရားသည်မြတ်စွာဘုရားရှင်ဟာတာကွေမင်းသားတွေကိုအလွန်နှစ်သက်စေတယ်အလွန်အားရစေတယ်ဝမ်းမြောက်စေတယ်တဲ့
တေဇာနတာဝေမင်းတို့၏နန္တိဝတ္တနောအာယနေတဲ့ခြင်းကိုတို့ဝါစေတတ်သောမြတ်စွာဘုရားသည်ဘောဓိယံဘောဓိပင်မူလအနိတကွင်အပရာဇိတပလင်၌ဇယံတော်ယတမံ၅ပါးကိုအောင်မြင်တော်မူတကဲ့သို့ဧဝမေဝဤလူသာလျင်တိတင်အားဇယောဘိယံကပင်အောင်မြင်ခြင်း၏ဟောတုဖြစ်ပါစေတည်းတွန်တင်သည်ဇယမင်္ဂလိအောင်ရအောင်ကြောင်းကောင်းမြတ်သောမင်္ဂလာတရားတို့ကိုဇယတုခရီးရောက်အောင်ပြီးမြောက်လင်းလင်းအောင်မြင်ပါစေတည်းဘုရားရှင်ဘောဓိမင်းနှင့်ဖြစ်ပလင်မှာတာဂုမင်းသားတို့ရဲ့အာရနေတဲ့ခြင်းကိုတိုးဝါစေတတ်တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟာဘောဓိပင်နဲ့ရှေးပလင်ရဲ့အနိတကွင်ဖြစ်တဲ့အပရာဇိတပလင်တော်မှာမင်္ဂ၅ပါးကိုအောင်သလိုတဲ့တင်ဟာလဲပဲအပြင်ကယံနေလဲအောင်ပါစေအတွင်းကယံနေလဲအောင်ပါစေအပြင်ကယံဆိုတာကကိုယ်နှောက်ချက်တတ်တဲ့ဖြည့်ဆည်းတတ်တဲ့ယံပေါ့နော်အတွင်းကယံဆိုတာတော့ကိုယ့်ရဲ့ကိလေသာယံပေါ့နော်တွင်းရန်လဲအောင်ပါစေအပြင်ရန်လဲအောင်ပါစေတဲ့အောင်ခြင်းအောင်လောက်ကြရွတ်ကြဟိကြိုးစားကြနော်ဇေယောဘိယကံပင်အောင်မြင်ခြင်းဤဟောတုဖြစ်ပါစေတည်းတွန်တင်သည်ဇေယမင်္ဂလိအောင်ရအောင်ကြောင်းကောင်းမြတ်သောမင်္ဂလာတရားတို့ကိုဇီယတုခီရောက်အောင်ပြီးမြောက်နေနေအောင်မြင်ပါစေတည်းနောက်တကာရသွားမယ်အပရာဇိတပလင်ကေတိတိဘုဒ္ဓဝိဘောဂလေပိတေကေသဗ္ဗဗုဒ္ဓနာအကဘတောဗမောတတိဆိုကြည့်ပါဦးအပရာဇိတပလင်ကေအပရာဇိတပလင်ကေတိတိဘုဒ္ဓဝိဘောဂလေပိတေကေသဗ္ဗဗုဒ္ဓနာအကဘတောဗမောတတိတဗ္ဗဗုဒ္ဓနာအလုံးစုံသောမြတ်စွာဘုရားတို့၏အပိတေကေဗုဒ္ဓပိတေကခံယူရာဌာနဖြစ်သောတည်တည်မြေတို့၏အထွတ်ထိပ်ဖြစ်သောပုထုဝိဘုဂလေတင့်တော်ထွန်းလွန်မြင်မောမြင်မြတ်ဖြစ်ပေသောအပရာဇိတပလင်ကေအပရာဇိတမြေတွင်ပလင်တော်၌အကဘတောထိုပြန်းတိုင်ကြောင့်ဘုရားဖြစ်သောရောက်တော်မူသောရှင်တော်မြတ်သည်ပမောတတိအလွန်ရှင်လန်းဝမ်းမြောက်ရပါ၏ဧဝမေဝဤတုပင်တွန်တင်တိအကံဘတော်ထတံသို့တလံပေါက်ရောက်သည်ဖြစ်၍ပမောတတုဝမ်းမြောက်ပါစေတည်းတဲ့တို့မြေတကလူရဲ့ခန္ဓာကိုယ်တစ်ခုလုံးမှာတဲ့ဒီကောင်းအောင်အမြတ်ဆုံးပဲတဲ့အဲ့လိုပဲတဲ့ဘုရားရှင်နေဗုဒ္ဓပိဋကခံယူရာဌာနဖြစ်တဲ့မြေတကမြေထဲမှာလေတဲ့ဒီမင်္ဂလာမောအောင်မြင်တဲ့အပရာဇိတပလင်တို့ခေါ်တဲ့သူတော်ဘာတွေမနိုင်တဲ့သူတော်ဘာတွေရှုံးတဲ့မင်္ဂလာမောအောင်မြင်တဲ့အဲ့အပရာဇိတပလင်အဲ့ဒီနေရာဟာဘုရားအဖြစ်သို့ရောက်သွားတဲ့အဲ့ဒီနေရာအမြတ်ဆုံးမြေပဲတဲ့ဒါကြောင့်မြင့်မြတ်မဟာဗုဒ္ဓဂယာလို့ခေါ်တာနိအဲ့ဒီမြင့်မြတ်မဟာဗုဒ္ဓဂယာမှာဘုရားအဖြစ်သို့ရောက်လို့မြတ်စွာဘုရားအလုံးဝမ်းမြောက်နှစ်သက်တယ်တဲ့ဒီစကားမှန်တယ်တဲ့အဲ့လိုပဲသင်လဲဘိညာဉ်တွေခင်းပြီးတော့လောကီရောလောကုတ္တရာအောင်မြင်ပါစေတွန်းတင်တဲ့အကပ်ပါတော့အထက်တန်းသို့တဏ္ဍန်ပေါက်ရောက်သည်ဖြစ်ပမောတတုဝမ်းမြောက်ပါစေတည်းဘုရားရှင်ဟာဘုရားဖြစ်လို့ဝမ်းမြောက်သလိုတင်လဲဝမ်းမြောက်ပါစေအဲ့ဒီတွေခင်းပါစေဘုရားရှင်ဟာမာနအစရှိတဲ့အပြင်ယံကိလေသာအစရှိတဲ့အတွင်းယံအောင်တယ်အဲ့လိုအောင်တယ်လို့တင်လဲအောင်ပါစေဘုရားရှင်ဟာဒီယံတွေခင်းသွားတယ်လို့တင်လဲဒီယံတွေခင်းပါစေဘုရားရှင်ဟာဒီယံတွေအောင်ဒီယံတွေခင်းပြီးတော့အထက်တန်းသို့တဏ္ဍန်ပေါက်ရောက်ပြီးတော့ဘုရားအဖြစ်ရောက်တယ်လို့တင်လဲပမောတတုအထက်တန်းသို့တဏ္ဍန်ပေါက်မြောက်ဝမ်းမြောက်ပါစေတည်းတမ္မဗုဒ္ဓနာအလုံးစုံသောမြတ်စွာဘုရားတို့၏အပိတေကေဗုဒ္ဓပိတေကခံယူအဒါနဖြစ်သောတည်တည်မြေတို့၏အထွတ်ထိပ်ဖြစ်သောပုထုဝိဘုဂလေတည်တည်ထုံးလုံးမြင်မောမြင်မြတ်ဖြစ်သောအပရာဇိတပလင်ငယ်အပရာဇိတမြေတွင်ပလင်တော်၌အကံဘတ်တော်ထိုမြတ်တိုင်မြောက်ဘုရားဖြစ်သောရောက်တော်မူသောရှင်တော်မြတ်သည်ပမောတတိအလွန်ရှင်လန်းဝမ်းမြောက်တော်မူရပါ၏ဘုရားရှင်ဖြစ်တဲ့အလွန်ဝမ်းမြောက်တဲ့ဧဝမေဝဘုရားဖြစ်ဖို့လင်းတင်ခြင်းနဲ့ကမ္ဘာတနိုင်ပါရမီဖြစ်ခဲ့တာကိုအခုဘုရားဖြစ်ပြီးဆိုတော့ဝမ်းမြောက်ပြီးဧဝမေဝဘုရားရှင်ကိုယ်တော်မြတ်ကြီးအလိုဝမ်းမြောက်တဲ့ဤသူပင်တွန်တင်သည်အကံဘတ်တော်အထက်တန်းသို့တလံပေါက်ရောက်သည်ဖြစ်၍ဗမောတတုဝမ်းမြောက်ပါစေတည်းဒီလည်းဝမ်းမြောက်ပါစေနောက်တကားရာသွားမယ်ပြီးတော့မယ်နော်သူနကနံသူမင်္ဂလံသောဘာဗရံသောတိတံသူကရောသမုဟောတောဇာသူယိတံမြမဇာတိတုသူနဲ့ခတ္တံသူမင်္ဂလံသုပ္ပဘာတံသူဟုတ်တိတံသူခနောသူမုဟုတ်တောဇာသူယိတံမြမဇာတိတုဖတ်ကြည့်ပါဦးသူနဲ့ခတ္တံယသမိန်ပုဗ္ဗန္နတမယံအကျဉ်နနခင်အခါ၌နနခင်နော်ယသမိန်ဒီဝတိအကျဉ်နေ့အခါ၌နေ့နော်
ယတမိတိဝတိအခြင်းနှင့်အခါ၌တယောသူစရိယဓမ္မေသူစရိတရားသုံးပါးတို့ကိုပရိပူရင်းတိဖြစ်ခြင်းကြကုန်၏ကာယေနသူစရိတံစရဏိကိုမူရနဲ့လည်းကောင်းမှုတွေကိုပြုတယ်ဝါစာယသူစရိတံစရဏိနှုတ်နဲ့လည်းပြောတယ်မနတသူစရိတံစရဏိစိတ်နဲ့လည်းကောင်းတဲ့အကျင့်စီတွေကိုကြံစည်တွေးတောခြင်းဆိုတဲ့ကိုယ်လုံးစိတ်သုံးပါးမှာသူစရိတရားသုံးပါးကိုဖြစ်ခြင်းနဲ့ပရိပူရင်းတိဖြစ်ခြင်းကြကုန်၏သောဒီဝသောအဲ့လိုသူစရိတကိုမူရနှုတ်မူရစိတ်မူရတွေကောင်းလို့ကောင်းမှုပြုတဲ့သူစရိတရားသုံးပါးကိုဖြည့်ကျင့်တဲ့ပြုတဲ့အဲ့ဒီနေ့ဒီကိုယ်လုံးစိတ်သုံးပါးကောင်းတဲ့နေ့ဟာသူနဲ့ခတ်တာနက္ခမင်္ဂလာနက္ခအပေါင်းမကောင်းမရှိအကောင်းအတိတာဒီကိုယ်လုံးစိတ်သုံးပါးကောင်းရင်အဲ့ဒီနေ့ဟာနက္ခကောင်းတယ်သူနက္ခတဲ့နက္ခကောင်းတယ်တဲ့ကိုယ်လုံးစိတ်သုံးပါးမကောင်းရင်အဲ့ဒီနေ့ဟာနက္ခမကောင်းဘူးသူမင်္ဂလာကိုယ်လုံးစိတ်သုံးပါးကောင်းတဲ့နေ့ဟာအမင်္ဂလာမရှိကောင်းမြတ်သောမင်္ဂလာအတိတာဒီကိုယ်လုံးစိတ်သုံးပါးကောင်းတဲ့နေ့ဟာမင်္ဂလာရှိတဲ့နေ့ဘလောက်ပဲမင်္ဂလာရှိတဲ့နေ့ပါလို့ပြောမင်္ဂလာမှာမင်္ဂလာဆင့်မင်္ဂလာတွေနဲ့တင့်ပါစေမင်္ဂလာမှာမင်္ဂလာနှော့မင်္ဂလာစကားတွေပြောပါစေမင်္ဂလာမှာမင်္ဂလာထက်မင်္ဂလာတွေနဲ့မြတ်ပါစေဘလို့ပဲလှုပ်လို့နော်မင်္ဂလာ12ပါးထဲမှာပေါင်းဝင်မင်္ဂလာရှင်ပြုမြတ်မင်္ဂလာဆိုတာအဲ့ဘလို့မင်္ဂလာတွေဘလို့ရှိပါတယ်ဘာအပေါင်းကစသည်ပေါ်လို့မင်္ဂလာတွေအများကြီးပဲအဲ့ဒီမင်္ဂလာထဲမှာဘလို့တွေမင်္ဂလာရှိတယ်ပဲဘလို့ပဲပြောကိုလို့စိတ်သုံးပါမကောင်းရင်မင်္ဂလာဟုတ်မရှိဘူးဘလောက်ပဲမင်္ဂလာရှိတဲ့နေ့လို့မင်္ဂလာဆောင်နေတဲ့ထားမင်္ဂလာဆောင်နေပေမဲ့စိတ်ညစ်နေရမင်္ဂလာဆောင်တယ်လို့သာပြောတာတကယ်မင်္ဂလာမရှိဘူးနော်ကိုလို့စိတ်သုံးပါကောင်းရင်မင်္ဂလာရှိတယ်ကိုလို့စိတ်သုံးပါကောင်းရင်သူ့နဲ့ခတ်တယ်လက်ခတ်ကောင်းတယ်ကိုလို့စိတ်သုံးပါကောင်းရင်သူ့မင်္ဂလာရှိတယ်နောက်သုတ်ပါဗာဒံသူနဲ့ကနံသူမင်္ဂလာသုတ်ပါဗာဒံအပြည့်ကင်းရှင်ကောင်းသောမူလင်းရခြင်းပင်ဒီကိုလူစိတ်သုံးပါကောင်းကောင်းနဲ့မူလင်းတဲ့နေရာအပြည့်ကင်းပြီးတော့ကောင်းကောင်းမွန်မူလင်းတဲ့နေတဲ့သူဟုတ်ထိတဲ့သာယာတန်ရှင်ကောင်းစွာအိယမနုထရခြင်းပါပေသည်သူကနောကြုံလံစရခဏတိုင်းမှာအကောင်းကြီးသာပင်ဒီသူမို့တော်စမှုတိုင်းမှာအကောင်းကြီးသာပင်ဒီတသမိတိဝတိအဲ့လိုသူစိတ်တရားကျင့်ရတဲ့အခါ၌ပြမစာရီသူအကျင့်မြတ်ကိုကျင့်တဲ့ပုဂ္ဂိုလ်ရဲ့အထံမှာအကျင့်မြတ်ကျင့်တဲ့သူဆိုတာဟောဒီလို၅ပါးသီလကျင့်တဲ့သူ၈ပါးသီလကျင့်တဲ့သူ၉ပါးသီလကျင့်တဲ့သူ229သိက္ခာပုကျင့်တဲ့သူဒီသီလရှင်တွေဒီယဟန်တွေဒီယောဂီတွေဒါလိုအကျင့်မြတ်ကျင့်တဲ့သူလို့ပြောတာနော်ပြမစာရီသူအကျင့်တို့အဲ့လိုမြတ်တဲ့အကျင့်ကိုကျင့်တဲ့ယဟန်တွေသူတော်စင်တွေသီလရှင်တွေယောဂီတွေရဲ့ပုဂ္ဂိုလ်ရဲ့အထံမှာရိတ်တံလူအပ်ပူဇော်အပ်သောအလူတီအဲ့လိုပုဂ္ဂိုလ်မျိုးလှူတဲ့ပူဇော်တဲ့အလူဟာသူ့ရိတ်ထံအပြည့်ကင်းရှင်ရင်တန်ရှင်ကောင်းမြတ်သောပူဇော်ရာခြင်းဖြစ်ပါ၏တကယ်သီလသမာဓိပညာကျင့်ပြီးတော့ကောင်းကောင်းမွန်မွန်နေတဲ့ပုဂ္ဂိုလ်တွေကိုလှူတဲ့ပေးကမ်းတဲ့အလူဟာတကယ်အပြည့်ကင်းတဲ့တန်ရှင်တဲ့စင်ကြယ်ကောင်းမြတ်ခြင်းဖြစ်တယ်တကယ်မင်္ဂလာရှိတယ်တကယ်မင်္ဂလာရှိတယ်သူမင်္ဂလာတကယ်နတ်ကကောင်းတယ်သူနတ်ခတ်တယ်သုတ်ပပနံသူ့ထိတယ်သူကနောသူမဟုတ်တော့စာနောက်တကားတာပရကိဏကာယကမ္မဝါစာကမ္မပရကိဏမနောကမ္မပဏိတိတေပရကိနေဖတ်ကြည့်ပါဦးတသမိတိဝတိထိုသူစိတ်ခြင်းရနှင့်အခါ၌ကာယကမ္မထိုသူပြုသည့်ကာယကံမှုမှန်သမျှတိအဲ့လိုသူစိတ်သုံးပါကျင့်ပြီးတော့ကိုယ်နဲ့လုပ်တဲ့ကာယကံမှုမှန်သမျှတဲ့ပရခိနဲ့တိုးတက်ကြီးပွားကြောင်းအကောင်းအမြတ်ကြီးတာဒီတဲ့ကိုယ်စိတ်သုံးပါကောင်းပြီးတော့လုပ်တဲ့ကာယကံမှုမှန်သမျှတိုးတက်ကြီးပွားဖို့ကိစ္စတွေပဲကိုယ်စိတ်သုံးပါမကောင်းမနဲ့လုပ်တဲ့ကာယကံမှုမှန်သမျှဆုပ်ယုပ်ပျက်စီးဖို့ပဲတဲ့နော်နောက်ဝါစာကမ္မပရခိနဲ့ဝါစာကမ္မဝစီကံမှုမှန်သမျှဒီပရခိနဲ့တိုးတက်ကြီးပွားကြောင်းအကောင်းအမြတ်ကြီးတာဒီကိုယ်စိတ်သုံးပါကောင်းပြီးတော့ပြောတဲ့စကားဟာလည်းပဲအဲ့ဒီဝစီကံဟာလည်းတိုးတက်ကြောင်းကြီးပွားကြောင်းအကောင်းမြတ်ကြီးတာဒီကိုစိတ်ကမကောင်းဘူးလေနှုတ်ကလည်းမကောင်းဘူးလေကိုယ်ကလည်းမကောင်းဘူးလေအဲ့ကိုမကောင်းမဲနဲ့နှုတ်မကောင်းမဲနဲ့စိတ်မကောင်းမဲနဲ့ပြောလိုက်တဲ့စကားအဲ့ဒီပြောလိုက်တဲ့စကားကြောင့်ဒီဝစီကံကြောင့်တဲ့တိုးတက်မှုတွေဆုတ်ယုတ်တယ်တဲ့ကြီးပွားမှုတွေဆုတ်ယုတ်တယ်တဲ့အကောင်းတွေဆုတ်ယုတ်တယ်အမြတ်တွေဆုတ်ယုတ်တယ်တဲ့နော်တကယ်မကောင်းတဲ့ဖြင့်ပြောကြည့်တိုးတက်မှုအယောင်းဝယ်အလုပ်ကိုင်ဘာမှလုပ်လို့မကောင်းတော့မကောင်းတဲ့ဖြင့်ပြောလိုက်ဒီစကားကြောင့်မကောင်းတဲ့ဖြင့်ပြောတဲ့ဒီအနေအထားကြောင့်ကြီးပွားမှုမဖြစ်တော့အကောင်းမှန်တယ်မဖြစ်တော့အမြတ်မှန်တယ်မဖြစ်တော့ဘူးတဲ့ပဒက္ခိနံဝါစာကမ္မပဒက္ခိကောင်းကောင်းမွန်မွန်ပြောတဲ့ကိုယ်စိတ်သုံးပါကောင်းနေတယ်ဆိုရင်သူစရိတ်တရားသုံးပါကျင့်တဲ့အတွက်ကိုယ်စိတ်သုံးပါကောင်းတယ်ဆိုရင်အဲ့ဒီ
ကိုနိုးစီသုံးပါကောင်းကောင်းနဲ့ပြောတဲ့ဝါစာကံမှဝစီကံအမှုဟာတဲ့ဗရက်ကိနဲ့တူးတဲ့ကြောင့်ကြီးပွားကြောင့်အကောင်းမြတ်ကြီးလာဒီတဲ့ကိုနိုးစိတ်သုံးပါမကောင်းဘဲနဲ့ပြောလိုက်တဲ့အပြောဟာတူးတဲ့ကြောင့်မဟုတ်ဘူးကြီးပွားကြောင့်မဟုတ်ဘူးအကောင်းမဟုတ်ဘူးအမြတ်မဟုတ်ဘူးဆုပ်ယုပ်ကြောင့်ပျက်စီးကြောင့်ဖြစ်တယ်တဲ့တူတူကိုပြောကြည့်ကိုနိုးစိတ်သုံးပါမကောင်းဘဲနဲ့ပြောလိုက်ကြည့်အဲ့ဒီစကားကြောင့်ကိုကြီးပွားမှုတွေတိုးတက်မှုတွေဆုပ်သွားတယ်ရုပ်သွားတယ်ပြက်သွားတယ်အားသွားတယ်အမင်္ဂလာဖြစ်သွားတယ်ဒီနှုတ်တစ်ပေါက်ကိုနော်နှုတ်တစ်ပေါက်ကိုထိမ့်ဖို့စားနကနေကတို့စောင်းပေးထဲမှာအဲ့ထက်တသနာလေးလေပါလေဟမ်ဦးဇင်းဟိုဘုရားဘောဓဘာနဲ့တည်တဲ့အဖြေရယ်နောက်ဟိုမနှောဖြစ်သူမတရားလည်းမပါနဲ့နိနှုတ်ပိတ်နေရနေတဲ့အချိန်ကိုကောင်းစွာပြီးပါငါးပင်လည်းငါများစိတ်နောက်မပြီးနဲ့နှုတ်ပိတ်ရမည်အချိန်ကိုကောင်းစွာသိပါကငါးပင်နဲ့ငများချိန်နိုင်မမီးတဲ့ဒါကြောင့်ကိုနှုတ်ကိုထိန်းသိမ်းဆောက်ရှောက်ပါတဲ့ဦးစင်းဟိုစောက်လေးတွေမှာရေးထားကိုနှုတ်ပိတ်ရမယ်အချိန်ကိုကောင်းမှမသိပဲနဲ့ဒီနှုတ်ကြီးဖွင့်တယ်အဲ့ငများချိန်ပြီးတော့အဲ့ကောင်သွားပြီဒီတိရရှင်တွေလက်ထက်ရောက်ပြီတိရရှင်ကတ်တဲ့သူဆိုရင်ပေါ့လေသူကသူရောင်းစားပြီးဝင်ရောက်တည်ရောက်ဆိုအဲ့ဒီနှုတ်ပိတ်ရမယ်အချိန်မှာနှုတ်ကိုပိတ်မနေပဲနဲ့ဖွင့်နေရင်တဲ့နော်9000မှငများချိန်တဲ့ဟိုရောက်မယ်တဲ့နော်နှုတ်ပိတ်ရမယ်အချိန်မှာနှုတ်ကိုပိတ်ထားမယ်ဆိုတော့9000ငများချိန်မရောက်ဘူးတဲ့အများကြီးရောက်တယ်သိမှာပဲလေဒါကြောင့်ကိုယ်နှုတ်ကိုထိန်းသိမ်းဆောက်ရှောက်ပါဝါစာယကမ္မံကတ္တဗံပစ္စဝခိတောပစ္စဝခိတောကြီးရှုဆင်ခြင်၍ကြီးစုဆင်ခြင်၍ဝါစာယကမ္မံဝစီကံမှုကိုကတ္တဗံပြုတင်ပြုထိုက်ပြုအပ်ပါ၏ကြီးရှုဆင်ခြင်၍ကြီးရှုဆင်ပြီးတော့ပြောတယ်ဘုရားရှင်ကြီးရှုဆင်ခြင်၍ပစ္စဝခိတောကြီးရှုဆင်ခြင်၍ကြီးရှုဆင်ခြင်၍ကာယေနကမ္မံကာယကံမှုကိုကတ္တဗံပြုတင်ပြုထိုက်ပြုအပ်ပါ၏ကြီးရှုဆင်ခြင်ပြီးတော့ကာယကံမှုကိုကြောင့်လည်းသူများမထိခိုက်စေနဲ့သူတစ်ပါးကြောင့်လည်းကိုမထိခိုက်စေနဲ့ကိုယ့်ရဲ့ပြစ္ဆုတ်ပံအကျိုးစီးပွားလည်းမဆုပ်ယုံမပျက်စီးစေနဲ့တမလွန်အကျိုးစီးပွားလည်းမဆုပ်ယုံမပျက်စီးစေနဲ့ဒါအောင်ကြီးရှုဆင်ခြင်ပြီးတော့လောက်ခိုင်းတာပစ္စဝခိတောကြီးရှုဆင်ခြင်၍ကာယနာကမ္မကတ္တဗကာယကံမှုကိုပြုပစ္စဝခိတောကြီးရှုဆင်ခြင်၍ဝါစာယကမ္မကတ္တဗဝစီကံမှုကိုပြုပစ္စဝခိတောကြီးရှုဆင်ခြင်၍မနတကမ္မကတ္တဗမနောကံမှုကိုပြုတဲ့မြန်မာလိုပြောမယ်ဆိုရင်ကြီးရှုဆင်ခြင်၍ကာယကံမှုကိုပြုရာ၏ကြီးရှုဆင်ခြင်၍ဝစီကံမှုကိုပြုရာ၏ကြီးရှုဆင်ခြင်၍မနောကံမှုကိုပြုရာ၏နှုတ်ပိတ်ရမယ့်အချိန်မှာနှုတ်ကိုဖွင့်ထားလို့ရင်9000မှမများချိန်ပြီးတယ်တဲ့နှုတ်ပိတ်ရမယ့်အချိန်မှာနှုတ်ပိတ်တိုင်း9000အများကြီးမပြီးဘူးတဲ့နော်ဒီနှုတ်ကတော်စကားပြောကိုနှုတ်ကြောင့်သူများထိခိုက်တယ်ကိုနှုတ်ကြောင့်သူများအကျိုးရှိတယ်ကိုစကားကြောင့်သူများအကျိုးရှိသွားတာအများကြီးကိုစကားကြောင့်သူများအကျိုးရောက်သွားတာအများကြီးဒါကြောင့်ကိုနှုတ်ကိုထိမ့်ပါဆိုပြီးတော့ဟိုကျောင်းကဘီနိုင်တသနာစာတွေကနည်းနည်းလေးချို့အရာအယောင်လေးတွေပြက်လာတာနဲ့လေတိုက်တာနဲ့ပြက်လာတော့အဲ့ဒါစာတွေဦးစီးရေးထားတဲ့စာတွေကိုပြန်စုပြီးတော့တစ်ပြန်ရိုက်ခိုင်းတော့အဲ့စကလုံးတွေတော့တတိယဘုရားရှင်ဓမ္မဝါစာကမ္မံပဋိခိနံတဲ့နော်တသမိနိဝတေအဲ့ဒီသူစရိန်တရား၃ပါးကိုနှုတ်စိတ်၃ပါးနဲ့သူစရိန်တရားကို၃ပါးကိုပြည့်ကျင်တဲ့နေဟာကာယကမ္မထိုသူပြုသည်အဲ့ဒီနေအလိုနေမှာကာယကမ္မအဲ့ဒီလိုပြုလုပ်တဲ့ကာယကမ္မသမျှပဋိခိနံတို့တဲ့ជីဝါကြောင့်အကောင်းမြတ်ကြည်သာသည်ဝါစာကမ္မဝစီကံမှုပြောဆိုတဲ့ဝစီကံမှုမှန်သမျှပဋိခိနံတို့တဲ့ជីဝါကြောင့်အကောင်းမြတ်ကြည်သာသည်ကိုယ်လုံးစီသုံးပါမကောင်းပဲနဲ့ပြုတဲ့ပြောတဲ့အရာတွေဆိုရင်တို့တဲ့ជីဝါကြောင့်ကောင်းမြတ်တဲ့အရာမဟုတ်ဘူးတဲ့ဆိုးရုပ်ပျက်စီးကြောင်းတဲ့မနောကမ္မကိုယ်လုံးစီသုံးပါကောင်းကောင်းနဲ့ပြုတဲ့မနောကမ္မသမျှဟာလည်းပဋိခိနံတို့တဲ့ជីဝါကြောင့်အကောင်းမြတ်ကြည်သာသည်တေတုသူစရိတိကျင့်သူတို့၏ကံသုံးပါတို့ကပဋိခိနံတုတံជីဝါကြောင့်ကောင်းမှု၌ပဏိတိထားခြင်းမြည်ပါ၏ကောင်းလိုက်တဲ့ပုဗ္ဗနာတော်ဒါကြောင့်ရွတ်ကြလိုက်နာကြကျင့်သုံးကြနော်ကဲနောက်ဆုံးတက္ကတာပဋိခိနံနိကတဝနာလဗံတတိပဋိခိနိတရားရလရသုခိတာဝရုလာဗုဒ္ဓသာသတိအရောဂံသုခိတာဟောထသဟတဗေဟိညာတိပိဆိုပေါင်းဟိပဋိခိနံနိကတဝနာပ
နောက်ဆုံးပိတ်ကလေးကောင်းတယ်အရောဂါတဲ့ရောဂါဆိုတာယောဂါကိုပြောတာအဆိုတာမရှိတာယောဂါဆိုယောဂဖြစ်တာအဆိုတာမဖြစ်တာဒုက္ခိတာဆိုတာချမ်းသာတာနော်ပရဂိနာနိကတဝနာလဘတတိပရဂိတိတရားရလတ္တဒုက္ခိတဝရုံလာဗုဒ္ဓသာသနေအရောဂဒုက္ခိတဟောတသာတပိညာတိပိပရဂိနာနိတုတေជីវံကြောင့်ကောင်းမှုကံတို့ကိုကတဝနာပြုကြကုန်၍ပတခိနိတုတေကောင်းမြတ်ကုန်သောအတ္တိအကျိုးတို့ကိုလဘတိရရှိကြကုန်၏တိတုံမေထိုသင်တို့သည်အတ္တလတ္တရသောကောင်းကျိုးရှိကုန်သည်ဒုက္ခိတံချမ်းသာခြင်းသို့ရောက်ကြကုန်သည်ဗုဒ္ဓသာသနာအမွေရှိပြဂုံရင်ကနေနဲ့ဆုံးနေသောတည်တော်ဗန်စင်တတဲ့ဘုရားရှင်ရဲ့သာသနာတော်၌ဝိတုံလာတုတေစီကကြီးပွားကြကုန်သည်ဟုတ်တော်ဖြစ်ကြကုန်၍တဗ္ဗေအလုံးစုံကုန်သောညာတိပိအဆွေမျိုးတို့နှင့်သာအတုတကွာအာရောဂယောဂမရှိကြကုန်သည်ဒုက္ခိတံကိုယ်စိတ်နှပြချမ်းသာခြင်းသို့ရောက်ကြကုန်သည်ဟောထဟွန်းတို့ဖြစ်ကြပါစေကုန်တည်းပတက္ခိနာနိဒုတဲ့ជីវကြောင့်ကောင်းမှုကံတွေကိုကတ္တဝါနာပြုပြီးတော့တဲ့ပတက္ခိနိအဲ့ဒီဒုတဲ့ជីវကြောင့်အတ္တိအကျိုးစီးပွားတို့ကိုလက်ပံတိရကြမယ်တဲ့ရရှိကြကုန်၏တိအဲ့လိုလောက်တဲ့တင်တို့ဟာတဲ့အတ္တလတ္တရသောကောင်းကျိုးတွေရှိပြီးတော့ဒုက္ခိတာကိုယ်စိတ်နှပြချမ်းသာခြင်းတို့ရောက်ကုန်သည်တဲ့ကိုယ်စိတ်နှပြချမ်းသာမယ်တဲ့ဗုဒ္ဓသာသနာဘုရားရှင်ရဲ့သာသနာတော်မှာဝိတုံလာတုတဲ့စီကကြီးပွားကြကုန်သည်ဟုတ်တော်ဖြစ်တုတဲ့စီကမယ်တဲ့ကြီးပွားကြမယ်တဲ့တဗ္ဗေဟိအလုံးစုံကုန်သောညာတိပိအဆွေမျိုးတို့နဲ့ကိုယ်ဆွေမျိုးတွေမိတ်ဆွေသင်္ကားတွေတိုင်းသူပြည်သားတွေအကုန်လုံးပေါ့လေအဆွေမျိုးတို့နဲ့သာအတူတကွအရောဂယောဂမရှိပဲနဲ့တဲ့ဒုက္ခိတာတဲ့ကိုယ်ရောစိတ်ပါချမ်းသာခြင်းတို့ရောက်ကုန်သည်ဟောထဟောတို့ဖြစ်ကြပါစေကုန်တည်းတဲ့တို့တော်ကောင်းဒီကိုစောင့်ရှောက်နှုတ်ကိုစောင့်ရှောက်စိတ်ကိုစောင့်ရှောက်ကိုနှုတ်စိတ်ကိုသုံးပါးကိုထိမ့်သိမ်းစောင့်ရှောက်မစောင့်ရှောက်ရင်စောစောအားပင်နေရင်နှုတ်ပိတ်ရမယ့်အချိန်မှာနှုတ်ကိုပိတ်မနေရင်အများကြီးမှမိပြီးတော့တက်တည်တတ်တယ်လူမှကြတော့နှုတ်ပိတ်ရမယ့်အချိန်မှာနှုတ်ကိုပိတ်ပြီးတော့မနေရင်စီဝါကြီးပွားရေးလူငွေကျမ်းမာရေးတွေပျက်စီးတတ်တယ်လို့ဒီမှာဆိုတယ်နော်ဒါကြောင့်ကိုယ်နှုတ်ကိုထိမ့်သိမ်းဆောင်ရှောက်ကိုယ်စိတ်ကိုထိမ့်သိမ်းဆောင်ရှောက်ကိုထိမ့်သိမ်းဆောင်ရှောက်ကိုပဲစိမ့်သိမ်းဆောင်ရှောက်ရတာလေနော်ဦးဇင်းပြောနေကိုကြိုက်တာကိုလှုပ်တာကိုရတာကိုယူကိုရတာကိုဖုံးပေးပေါ့ကိုရတာကိုဖုံးပေးပေါ့ပတက္ခိနာနိကတ္တဝါနာဒီကာရလေးတို့နှစ်ပြီးတော့တို့တာတို့ခေါ်ပြီးတော့ဒီနေ့ညဘုမနာတို့အဆုံးသတ်ကြရအောင်နော်ပတက္ခိနာနိကတ္တဝါနာလဘတတိပတက္ခိနိတရားနာလတ္တဒုက္ခိတဝရုံလာဗုဒ္ဓသာသနေအလောကဒုက္ခိတဟောတသာတပိညာတိပိသာရောတရားနာတိကြပါတယ်မြတ်တက္ကရမအပေါင်းသူတော်ကောင်းတို့ပတက္ခိနာနိဒုတေជីវကြောင့်ကောင်းမှုကံတို့ကိုကတ္တဝါနာပြုကြကုန်၍ပတက္ခိနိဒုတေကောင်းမြတ်ကုန်သောအတ္တိအကျိုးစီးပွားတို့ကိုလက်ပံတိရရှိကြကုန်၏ဒီတုံမေထိုသင်တို့သည်အတ္တလတ္တရသောကောင်းကျိုးရှိကုန်သည်ဒုက္ခိတာချမ်းသာကိုယ်စိတ်နှပြချမ်းသာခြင်းသို့ရောက်ကြကုန်သည်ဗုဒ္ဓသာသနာဘုရားရှင်ဤသာသနာတော်၌ဝိတုံလာတုတေစီကကြီးပွားကြကုန်သည်ဟုတ်တော်ဖြစ်ကြကုန်၍တဗ္ဗေအလုံးစုံကုန်သောညာတိပိအဆွေမျိုးတွေမိတ်ဆွေသင်္ကားတွေနှင့်သာအတူတကွအရောဂအနာယောဂကိကြကုန်သည်အနာယောဂမရှိကြကုန်သည်ဒုက္ခိတကိုယ်စိတ်နှပြချမ်းသာချမ်းသာခြင်းသို့ရောက်ကြကုန်သည်မုဒိတဝမ်းမြောက်ဝမ်းသာရှိကြကုန်သည်ဟောထဟွန်းတုကောင်းစွာမသွေဖြစ်တော်မူနိုင်ကြပါစေကုန်တည်းကဲပုပ္ပနာသုံးတဲ့နနက်ခင်းလဲကောင်းပါစီနေ့လည်ခင်းလဲကောင်းပါစီညနေခင်းလဲကောင်းပါစီညချမ်းလဲကောင်းပါစီတနေ့လုံးကောင်းအောင်ကြိုးစားရင်အဲ့နေ့ကတနေ့လုံးကောင်းမယ်တနေ့လုံးကောင်းပြီးတော့တစ်လလုံးကောင်းအောင်ကြိုးစားရင်အဲ့နေ့ကကောင်းတော့လဖြစ်မယ်တစ်နှစ်လုံးကောင်းအောင်ကြိုးစားရင်အဲ့နေ့ကကောင်းတော့နှစ်ဖြစ်မယ်တစ်ဘဝလုံးကောင်းအောင်ကြိုးစားရင်အဲ့ဒီဘဝကောင်းတဲ့ဘဝဖြစ်မယ်ငငယ်လေးတွေကကောင်းပြီးတော့ကြီးတဲ့အထိကောင်းသွားတဲ့ရာဟုလာလို့ဘဝမျိုးလည်းရှိတယ်ငယ်လေးတွေကောင်းပြီးကြီးတဲ့ဒီကောင်းသွားတဲ့ရာဟုလာရှိတယ်နော်တိတ်ကောင်းတာနော်ကလေးလေးတွေတိတ်နေမှာအဲ့ဒီဘဝမျိုးကြရင်အဲ့လိုငယ်လေးတွေကောင်းပြီးကြီးတဲ့ဒီကောင်းအောင်လို့နော်င
ငငယ်တွေကဆိုးပြီးတော့ကြီးတဲ့ထိဆိုးသွားတဲ့ဒေဝရတ်လိုဘဝမျိုးလည်းရှိတယ်သူ့လိုဘဝမျိုးကြိုက်ရင်လည်းသူ့လိုလုပ်ကြနော်ငငယ်တော့ဆိုးတယ်လို့ကောင်းတယ်လို့ဖြစ်ပြီးတော့ကြီးမှကောင်းသွားတဲ့အင်္ဂုလိမာလာလိုဘဝမျိုးလည်းရှိတယ်အင်္ဂုလိမာလာအစတော့ကလေးပြလိမ္မာတယ်တော်တယ်နောက်သူများကြောက်တွန်းတာနဲ့နောက်လူသက်လက်ဖြတ်တဲ့သူကြီးဖြစ်သွားတာနိနောက်ဘုရားရှင်နဲ့တွေ့မှယဟန္တာကြီးဖြစ်သွားတာနိငငယ်ကကောင်းလိုက်ဆိုးလိုက်ဖြစ်ပြီးတော့ကြီးမှအရန်ကောင်းသွားတဲ့အင်္ဂုလိမာလာလိုဘဝမျိုးလည်းရှိတယ်ငငယ်တွေကနေကောင်းပြီးတော့ကြီးတဲ့တိကောင်းသွားတဲ့ရာဟုလာလိုဘဝမျိုးကြရင်ရာဟုလာလိုလို့ရာဟုလာလိုကိုယ်လုံးစိတ်သုံးပါထားပြီးကျင့်ညာငငယ်တွေကဆိုးပြီးတော့ကြီးတဲ့တိဆိုးသွားတဲ့ကိုဒေဝရတ်ကြီးကိုကြရင်လည်းကိုဒေဝရတ်ကလက်တဲ့ဒေဝရတ်လက်တဲ့အနေနဲ့လောက်ကြဒါပေမဲ့ဒေဝရတ်ကနောက်ဆုံးသူတေဂနိသွားတောင်းမှန်တယ်နော်ဘုရားကိုတောင်းမှန်သွားရှာနော်သူပိစိကဗုဒ္ဓဖြစ်အောင်သူပါရမီတွေဖြည့်ခဲ့တာတည်ပြီးတဲ့နောက်ပိုင်းတောင်းမှန်ပြီးနောက်ပိုင်းနောက်မှာသူပိစိကဗုဒ္ဓဖြစ်တာလောဆယ်ဝိသိကြောက်နေနောက်ပိစိကဗုဒ္ဓဖြစ်တာဒီဘဝအနေနဲ့တော့သူမကောင်းတာလုပ်တာများတယ်ပေါ့နော်အဲဒေဝရတ်လိုဘဝမျိုးကြရင်လည်းဒေဝရတ်လိုလမ်းဝင်ရှောင်းအင်္ဂုလိမာလာလိုငယ်တော့ကောင်းလိုက်ဆိုးလိုက်ဖြစ်ပြီးတော့နောက်ပိုင်းလူတွေပါတွေတတ်ပြီးတော့နောက်ဘုရားရှင်ရဲ့တရားနာပြီးတော့ယန္တာဖြစ်သွားတဲ့ကောင်းသွားတဲ့အင်္ဂုလိမာလာလိုဘဝမျိုးကြရင်လည်းအင်္ဂုလိမာလာမျိုးဘဝမျိုးတိဆောင်နော်ကိုကြိုက်တာကိုလောက်ကြကိုလောက်တာကိုရမယ်ကိုရတာကိုပဲယူရမယ်တက်နေတယ်များတော့ကိုကိုမနဲ့ခင်းလဲကောင်းအောင်ကြိုးစားနေ့လည်းခင်းလဲကောင်းအောင်ကြိုးစားညနေခင်းလဲကြောင်းကောင်းအောင်ကြိုးစားညချမ်းလဲကောင်းအောင်ကြိုးစားအဲ့လိုကောင်းသွားရင်နည်းနည်းခင်းနေ့လည်းခင်းညနေခင်းညချမ်းကောင်းသွားရင်တစ်နေ့လုံးကောင်းပြီတစ်နေ့လုံးကောင်းရင်တစ်နေ့လုံးကောင်းရင်နောက်တစ်လလုံးကောင်းပြီတစ်လတွေပေါင်းလိုက်လို့ကောင်းသွားရင်တစ်နေ့လုံးကောင်းပြီနှစ်တွေပေါင်းလိုက်လို့ကောင်းသွားရင်တစ်ဘဝလုံးကောင်းပြီအားလုံးတစ်ဘဝလုံးကောင်းပါစေအားလုံးကောင်းမှအားလုံးကောင်းတာအားလုံးမကောင်းဆိုတာအားလုံးမကောင်းသေးလို့ပဲအားလုံးကောင်းတယ်ဆိုတာအားလုံးကောင်းလို့ပဲအားလုံးကောင်းပါစေကောင်းတဲ့ဖြင့်ကုလည်းကောင်းနောင်လည်းကောင်းနောက်ဆုံးနိဗ္ဗာန်ချမ်းသာတဲ့အောင်လိုက်ပြီးတော့ကောင်းတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်းကဲဒီတကဆက်ကောင်းအောင်